ရှင်နေသာသနာတော်နှစ်2005ရာ96ခုနှစ်ကောဇာတက်ကြွထောင်300ခုနှစ်လေးကွာကောင်လာဇန်လေးရက်ခရစ်နှစ်2003ခုနှစ်ဩဂုတ်လ23ရက်နေ့အင်္ဂါနေ့ကျေးဇူးတော်ရှင်အေဂါမဟာပန္ဒိတမုဂုဆရာတော်ဘုရားကြီးဤတရားဌာနအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်အယ်အေကောင်တီဆန်ဂေးပရီယက်စီတီဒေါက်တာမောင်မောင်ဒေါ်မေယုသမီးမတ်ချူသဲမောင်မိသားစုတို့ဤဓမ္မဆက်ခုဓမ္မယုံတော်ကြီးနိုင်ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥပလွင်တော်ကြီးတင်မိသားစုဦးသိန်းစော်ဒေါခင်မြင့်ခိုင်မိသားစုနှင့်တကွအယ်လီမြို့ရောက်မြန်မာနိုင်ငံသူမြန်မာနိုင်ငံသားများမှစုပေါင်းလှူဒန်းပြုလုပ်အပ်သောဓမ္မပူဇနီးယကာလအခါသမယ၌ တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနာနိုင်ကြပါစီနားရဲအတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင်ကြင်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှင်းဦးစွာအားလုံးမေတ္တာပို့သပေးလိုက်ပါတယ်နော် သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်ပိုင်ခြားသိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းယအပေါင်းတို့အားသစ္စာရေဤအမြိုက်စေးတော်တို့ကိုတိုက်ကြွတော်မူဝေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီး ကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့2560နှစ်တိုင်တိုင်အတွင်းရှိတည်တံ့ခိုင်မြဲအောင် အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သောတန်ခမ်တန်ခါတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကွာဥစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလဲယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗိလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သော မွေးတဖခင်ဂျေဇုရှင်နှင့်မွေးသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်အေဂါမဟာပန္ဒိတမုဂုဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အပူဇော်သောအဖြင့်၎င်းဂျေဇုဆတ်သောအဖြင့်၎င်းဦးဇင်း၏မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနှင့်ဟောကြားတော်မှာဖြစ်ပါသည် ကဲအားလုံးမိမိတို့ရဲ့မမိတ်မလေးရောမပော့ဆသောတတိမလျှော့သောဇွဲလုံးလာလက်ကင်ထားပြီးတော့ယခုဘဝယခုခဏဒီသာသနာနဲ့ကြုံတွေ့ကြိုက်ကလေးမှာကိုယ်တန်တရာဒုက္ခကိုလက်စသိမ့်နိုင်အောင်ကြိုးစားကြပါလို့အားလုံးရှေးဦးစွာနဲ့လေးစားစွာနဲ့ပဲအားလုံးကိုတိုက်တွန်းပါတယ်နော် အားလုံးကြားလားအဲဒီသာသနာနဲ့ကြုံတွေ့ဖို့ဘုရားရှင်ဤအဆုံးအမနဲ့တွေ့ဖို့ဆိုတာလွယ်သလားလွယ်ပါပါဘုရားအဲမလွယ်ဘူးဆိုတာတော့ပဲထားလိုက်အောင်ပေါ့အဲဒါဦးဇင်းတို့ကိုကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပ္ပါနေတရားအတိုင်းပဲတရားကိုတနာ ਈ ဟောမယ်ပြီးရင်15မိနစ်တရားထိုင်ရဖြစ်မလား ပြီးရင်သစ္စာဆိုမယ်မေတ္တာပို့မယ်အဲ့တော့သစ္စာဆိုတော့ချပေးမယ်ပေါ့ဆာရွတ်တွေပါပါတယ်မနေ့ပြန်ကြမှာအဲ့ဒီဆာရွတ်တွေကူပြီးတော့ဝေးပေးမယ်အဲ့တော့သစ္စာဆိုတာကတော့တခြားမဟုတ်ဘူးဖရဲတရားတန်ခါရဲ့ဂုံကျေးဇူးကိုသစ္စာဆိုပြီးတော့ယနေ့လောကမှာဒုက္ခပေါင်းစုံပေါ့လေကြက်ရောက်နေကြတဲ့လူတွေကိုဆင်းရဲတွင်းတွေကကယ်တင်နိုင်ဖို့ကြိုးစားမှာနော်အခုလောလောဆယ်ဆိုရင်တော့လက်လောသ
တို့ကမေတ္တာထားပြီးတော့တစ္ဆာဆိုးမယ်ဒါကရုဏာထားတာနောက်ပြီးတော့မေတ္တာပို့တဲ့တတ္တဝါများချမ်းသာခြင်းနဲ့ပြည့်စုံအောင်ပေါ့လေအဲကောင်းပြီနောက်တစ်ချက်ကဦးဇင်းတို့ကိုအမေရိကန်နိုင်ငံကိုမထင်မှတ်ဖဲနဲ့အကြောင်းညင်ညွတ်ပြီးတော့ဦးဇင်းတို့ရောက်လာတယ်သေချာတမင်စီစဉ်ပြီးရောက်ခဲ့တာတော့မဟုတ်အဲ့တော့ဒီဆရာတော်ဦးရေဝတ္တရဲ့စပွန်ဆာပေါ့လေနမ်းပြီးတော့ပို့လိုက်တယ်အဲပို့လိုက်တဲ့အချိန်မထင်မှတ်ဖဲဦးဇင်းတို့မအားတဲ့ကြားတွေကနေပြီးတော့ဒီအမေရိကန်နိုင်ငံကိုလိုက်လံပြီးတော့ဟိုသာသနာပြုခရီးမှာကူညီကြမဲ့အဖွဲ့တွေကဆရာတော်မြန်မြန်တင်တော့ဆိုတာနဲ့ကဲမင်းတို့ပြောတင်လိုက်ဆိုပြီးတင်လိုက်တာဗီဇာကမထင်မှတ်ဖဲရလာတော့ဇကအချိန်ဖြစ်နေဇကအချိန်ဆိုတာဒီလိုပါအဲဥစဉ်မြန်မာနိုင်ငံမှာတော့တရားမဟောရလို့အားနေတာပေါ့လေအားနေတယ်ဆိုပြီးမဲ့စနေတင်းကလေးဥပုံနေ့အကြောင်းမှာဟောပေးနေပါတယ်အဲ့တော့အဲ့ဒီလိုအချိန်မှာခုလာမဲ့သတင်းကျလာပြီကျော်၄ရက်နေဟာကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးခန္ဓာဝန်ချတာနှစ်90ပြည့်ပြီ62ခုနှစ်ကပြန်တော်မူတာခု2012ခုဖြစ်တဲ့အတွက်နှစ်90ပြည့်ခရီးရွှေရတုပူဇော်ပွဲကြီးကိုအမရပူရမြို့ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးခန္ဓာဝန်ချရာအကြောင်းတော်မှာကျင်းပဖို့ဦးဇင်းတို့စီစဉ်ထားတာရှိပါတယ်အဲ့တော့မရဘူးတော်မျိုးဆရာတော်ကြီးရဲ့တိုက်မှာအုပ်ချုပ်နေတဲ့ဆရာတော်များနဲ့ဦးဇင်းတို့ညှိနှိုင်းတိုင်ပင်ပြီးတော့နှစ်90ပြည့်ရွှေတုပူဇော်ပွဲမနစ်ကရွှေတုအကျိုးဆိုပြီးတော့ဓမ္မပူဇာသဘင်လုပ်ခဲ့ပါတယ်ဒီနေ့ရွှေတုအဖြစ်ထူးထူးလဲလဲလို့ပူဇော်ရအောင်ဆိုပြီးကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးရှိစဉ်ကသက်တော်ထင်ရှားရှိစဉ်ကကိုယ်တိုင်ရေးသားခဲ့တဲ့စာအုပ်တော်ဦးရဲ့နောက်သူကိုယ်တိုင်စာချခဲ့တာကိုစာလိုက်တော့ခဲ့ရတယ်ဆရာတော်ကြီးရဲ့တပည့်ရင်တပါးထာမစာလိုက်ခဲ့တယ်စာချစာမူရယ်အားလုံးပေါင်းစာအုပ်ကိုဦးဇင်းတို့၅အုပ်ရိုက်ပြီးတော့ပူဇော်ဖို့ဆောင်ရွက်ပါတယ်နောက်တစ်ခုကကိုးဘေကြည်သွန်းရုပ်ထုတော်နော်အထိမ့်မတ်ပေါ့မတ်တိုက်ရက်တော်မူကြည်သွန်းရုပ်ထုတော်ကြီးတစုကိုတွန်းလောင်းပြီးတော့မှပူဇော်ဖို့မျက်နှာတော်ကိုရွှေသားမျက်နှာတော်ဖွင့်တယ်ပူဇော်မယ်ဆိုပြီးတော့ဦးဇင်းတို့စီစဉ်ကြပါတယ်အဲစတိပြတ်တတ်နေပေါ့လေအဲ့ဒါလဲဟိုမှာဆောင်ရွက်နေပါပြီအဲ့တော့အဲ့လိုပူဇော်ပွဲကြီးကအောက်တိုဘာလကုန်မှာစမှာဖြစ်တော့ဦးဇင်းဒီမှာအချိန်ကုန်အောင်မနေနိုင်ဘူးအဲ့တော့အဲ့ဒီပူဇော်ပွဲအကြောင်းကိုလည်းဦးဇင်းရဲ့ Facebook မှာတင်ထားပါတယ်လေ့လာခြင်းနဲ့ဆိုရင်လေ့လာလို့ရပါတယ်အဲ့တော့ Facebook ကတော့ယူသူမင်္ဂလာ2017เนาะ @gmail.com ဆိုရင်ရပါတယ်အဲ့တော့ပြောချင်တာကကတုတ်ကရက်နဲ့လာရတော့အဲဒီမှာလဲဆရာတော်ဦးရေဝတ္တအနေနဲ့တရားဝတ်စီစဉ်ရတာအလွန်ကြက်သွားပါတယ်အဲသူတော်ကောင်းတို့ရဲ့အခုပြင်ပြတဲ့ဆန္ဒတွေကြောင့်ဒါပေမဲ့အမေရိကန်နိုင်ငံတရားနာပိသဘာအားနည်းနေတယ်လဲလို့ဆိုတော့ဦးစင်းကတရားဝဲကိုလိုချင်လို့ဦးစင်းကိုတရားဝဲပင့်ကြတဲ့အထဲမှာတော့ဟိုဒီအမေရိကန်ကတော့ဒါပင်တဲ့အဖွဲ့ကတော့တဖွဲ့ပဲရှိပါတယ်အဲ့ဒီဖွဲ့ကလည်းမရဘူးလို့ဖြစ်နေလို့အခုမှအသေးအတန်စီစဉ်နေကြတယ်ဒါကျေးဇူးရှင်ဆရာတော်ဦးရေဝတ္တကလမ်းခေါ်လို့ဒါဦးစင်ကရောက်လာတာဒါပါတော့တော်ကောင်းတော့မှအပြစ်မရှိပါဘူးဒါပေမဲ့အလွန်ချီးမွမ်းစရာကောင်းတဲ့ကျွန်းလေးတစ်ကျွန်းထိုင်းနိုင်ငံပိုင်ပေါ့လေမလေးနယ်စပ်မှာရှိတယ်ကော့တောင်ကျွန်းဆိုတာကျွန်းလေးသေးသေးလေးအဲ့ဒီမှာဟိုတယ်တွေရှိတယ်သူအင်္ဂလိပ်ကျွန်းလို့လည်းခေါ်တယ်ဘာလို့ဆိုလူဗျူတွေပဲလာလာပြီးတော့ဒိုင်ပင်လုပ်ကြတယ်ဒိုင်ပင်အဲ့ဒီကျွန်းကမြန်မာအလုပ်သမားတွေကဥသိန်းကိုတရားနာခြင်းလို့ဆိုပင့်ကြတော့တရားပွဲအစမြစ်တာဖို့ကနေစပြီးတော့တရားပွဲတွေမှာရွတ်ဆိုရတဲ့ဟာတရားပွဲမှာဥသိန်းပြုတ်လုလေရှိတဲ့အရာတွေအကုန်လုံးကိုသူတို့သိအောင်လုပ်ထားတယ်တရားပွဲမှာအလုံး fitting ဖြစ်နေတယ်သူတို့စူးစမ်းထားတယ်လင်းမောဥစဉ်တက်ပြီဆိုတဲ့အတန်ကြတော့မြစ်တာပို့ကြတယ်ဆရာတော်ဘေးရန်ကင်းပါစီလင်းရဆင်းပြီမြစ်တာပို့ကြတယ်ဟာဆက်လီသင်းမောပေါ်တက်ပြီမြစ်တာပို့ကြတယ်အလွန်ကြိုးစားတာအဲ့ဒီဘွဲ့အဲ့တော့အခုဒီရောက်လာတော့ဒီမှာစမ်းကြည့်တယ်မူလနှစ်ဖြာရလာဆိုတော့ဒါအစအဆုံးမဆိုရသေးဘူးဥစဉ်ဟိုမှာတရားအရသာအစအဆုံးသူတို့အော်တိုရနေကြက်ကြက်ထားကြတာကြိုးပြီးကျင့်ထားတာကြက်ထားတာအဲ့တော့သူတို့ကတော့ခင်ဗျားတို့လောက်မှအာအဲခင်ဗျားတို့ကသူတို့လောက်မအားလို့နေမှာပေါ့လေနော်
ဲ့တော့သူတို့တို့တွေကဘတ်ဖို့မရှိပဲနေကြရတာဘတ်ဖို့မရှိပဲနေကြရတော့အပြင်ထွက်ဖို့ကိုအလွန်ကြောက်တယ်သူတို့ဟိုတယ်ထဲမှာပဲသူတို့နေတာဒါပေမဲ့အဲ့ဒီကျွန်းမှာလည်းဟိုတယ်ပိုင်ရှင်တွေပဲရှမ်းရှိတယ်ကျန်တာဗမာတွေကြီးပဲအဲ့တော့ဗမာတွေပြင်ထွက်လာရင်ရဲတွေကအမြဲတမ်းအနိုင်ကျင့်လေရှိတယ်ငွေညစ်တာပေါ့နော်ဒါပေမဲ့ဥစဉ်တရားဘွက်ရှိတယ်ဆိုတော့သူတို့ရှမ်းဖုန်းကြီးအကြောင်းကိုတခါတည်းတက်ညီလက်ညီထွက်ရှင်းကြတယ်ဘယ်သူဖမ်းမှာလည်းမကြောက်တော့ရဲရတော့ဖမ်းရမှာကြောက်သွားတယ်နော်ဘာလို့ဒီလောက်တတိကောင်းလာတယ်ဒီလူတွေဆိုတော့မင်းတို့ဘာလို့ထွက်လာတာလဲမေးတယ်ဘာဖြစ်လို့လဲမင်းကငါ့ကိုဖမ်းကျင်လို့လားလို့မေးတယ်တဲ့မဟုတ်ဘူးမင်းတို့အများကြီးထွက်လာလို့ငါမေးတာအေးဖမ်းကျင်လဲဖမ်းငါတို့ကတော့အခုဆရာတော်ကြီးလာမှာမို့လို့တရားပွဲအတွက်တန်ရှင်းရေးလုပ်မို့လားလားအဲငါတို့ကလည်းဆရာတော်ကြီးလာမှာမို့လို့ကြိုးစိုးကိုလာတာဆိုတော့ရဲရလန့်သွားတယ်ဟာဒါဆိုမင်းတို့ဆရာတော်ကြီးကဘယ်လိုဆရာတော်ကြီးလဲမသိဘူးပေါ့ဆိုပြီးတော့သူတို့ကိုဖမ်းဆီးခြင်းမပြုပါဘူးဆိုတော့ဂရိတောင်ရဲရပြန်ပေးတယ်ပေးပြီးတော့ဒီရှမ်းဘုန်းကြီးကြောင့်ဘသူမှတန်ရှင်းရေးလုပ်တာမဟုတ်ဘူးရှမ်းနေရအဲ့တော့ဗမာတွေကသွားပြီးတော့တန်ရှင်းရေးလုပ်တယ်တရားနာကြတော့တကြုံလုံးထွက်လာထွက်လာတော့ရဲတွေကဘာလို့လဲဆိုလုံချုံရေးပေးတယ်။နောက်ဦးစင်းဆင်းလာတော့သင်္ဘောဘဝဆင်းလိုက်တာလာဂရီပေးတယ်။မြန်မာတွေကိုသူဘာနောက်ရှက်မှာမပေးပါဘူးတဲ့။နော်အဲ့ဒါတရားတရားအခုအဲ့ဒီဦးစင်းသွားခေါ်တာ3နှစ်ရှိပြီ။အဲ့ဒီချိန်ကလေးကစပြီးရဲတွေကဒီဗမာတွေကိုမညစ်တော့ဘူးတဲ့။တရားကျေးဇူးနော်။သူတို့တရားကိုအလွန်မြတ်လို့ကြတယ်။အလွန်တန်ဖိုးထားကြတယ်။အဲ့တော့တရားပွဲစီစဉ်ရင်ဒီဆရာတော်တရားပွဲမှာဒီဆရာတော်ကဘယ်လိုကြိုက်တယ်လဲဘယ်လိုစီစဉ်လေးရှိလဲကြိုလေ့လာတယ်ဟုတ်ပြီနော်ကဲဒါမနေ့ပြန်ကြတော့စတီပလန်ပလန်စာရွက်ပေးပါမယ်နော်ဒီမှာတော့ကိုယ့်ထက်မြင့်တဲ့နိုင်ငံဆိုတော့တောင်းတောင်းပါမှာဟောရမှာပေါ့ကဲအမြင့်မှာနေတဲ့လူတွေမြင့်တဲ့တရားပဲဟောတာပေါ့ဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကနော်ဘုရားနဲ့ညီတော်နောင်တော်တွေဘုရားရှင်ကိုရောမြတ်ကြီးဆိုတာလေသိင်ချင်းနဲ့ကဘာသသိန်းတိုင်တိုင်ပါရမီဖြည့်စွက်လာတော့လိုလေသေးမရှိချမ်းသာတဲ့ပုဂ္ဂိုလ်ဟုတ်လားမွေးလာကလေးကရွှေအိုးကြီးလေးလုံးနဲ့အတူဟုတ်လားအလွန်ချမ်းသာတဲ့သာကီဝင်မင်းမျိုးမှမင်းဖြစ်ပြီးတော့ဒါဘုရားကလည်းဘုရားဖြစ်သွားတယ်အဲ့ထက်ကသူ့ညီတော်တယောက်အားလုံးက3ယောက်ရှိတယ်ကိမိလရဲ့ဗတ္တိယရဲ့အနုရုဒ္ဓရဲ့နော်သာကိဝင်မင်းသားတွေเนาะအဲ့ဒီထက်မှာအနုရုဒ္ဓာဆိုတဲ့မင်းသားကြားဘူးလားကြားဘူးပါတယ်ဘုရားဘာသာဝင်တွေထိုက်တန်တယ်လို့တော့ကြားဘူးတာပေါ့အနုရုဒ္ဓာအနုရုဒ္ဓာမင်းသားကအလွန်ဘုံကံပါရမီပြည့်တော့သူကမရှိဆိုတဲ့ဇာကားကိုမကြားဘူးဘာလဲခုရခင်ဗျားတို့အမေရိကန်နိုင်ငံမှာလူတအကုံရနေကြတော့မရှိဆိုတဲ့ဇာကားများကြားဘူးကြလားမသိဘူးစားစရာမရှိစားကျင်တာမရှိနေစရာမရှိနေကျင်တာမရှိသွားစရာမရှိသွားကျင်တာမရှိကြောက်ဘူးလားမေးအောင်ပါလေနော်အနုယုတ်တာချမ်းသာတာဘယ်လောက်ချမ်းသာလဲဆိုမရှိဆိုတဲ့ဇာကားကိုကြောက်ဘူးအဲ့တော့အမေလုတ်တဲ့လူကစိတ်ပူတယ်ဟောခက်ခက်ခက်ပုံကနော်ငါသားဒီတိုင်းဆိုခက်ကြီးရဲ့တဲ့ तू ကမရှိဆိုတဲ့ဇာကားကိုမကြောက်ဘူးတဲ့ငါသားဘယ်လိုသင်ရပါဆိုပြီးတော့တရက်ကြတော့အနုရုဒ္ဓာညီကိုတွေကစားနေရင်လည်းဗိုက်စာတော့အမေစီကိုသွားတောင်းခိုင်းတယ်နော်နောက်ကသူ့အချွေရံကိုတက်တော်ဆောင်ကိုသွားငါမုံစားကျင်တယ်ဗိုက်စာတယ်အမေနာမုံသွားတောင်းကြည့်ဆိုတော့ဟိုကသွားတောင်းတော့မေတော်ကြီးကစဉ်းစားတယ်ဒါအခွင့်ကောင်းမယ်သူ့ကိုငါပြရမယ်ဆိုပြီးတော့တခါတည်းသူ့စီကိုပို့လေချီတဲ့မုံပို့တဲ့ကလပ်နဲ့အဲ့တော့ရွှေကလပ်ပေါ်မှာဘာမှမထည့်ပဲနဲ့အဘွားအုပ်ဆောင်အုပ်ပြီးတော့ရော့ဒါသွားပေးကြည့်ဆိုပေးတယ်ဟုတ်ပြီနော်မရှိဆိုတာလေးကိုသင်ပေးမလို့ရော့ဒါသွားပေးကြည့်ဆိုတော့အစီကန်းကယူသွားတယ်ဟိုရောက်တော့ဖြန့်လိုက်တော့ဒီကြားထဲမှာသူ့ဘုံကံကဒီမရှိဘူးဆိုတာသူလုံးဝကြားရသိရမယ်ဘဝမဟုတ်ဘူးအဲ့တော့နတ်တွေကမနေနိုင်တော့ကြားထဲမှာနတ်တုတ်တာထည့်ပေးဟုတ်ပြီနော်အဲ့တော့ခါတိုင်းစားနေရတာဘိန်းမုံဒီနေ့မှပီဇာမုံဖြစ်သွားတယ်အဲ့တော့နတ်တုတ်တာနဲ့လူတွေအစားစားနဲ့ဘယ်ဟာပိုကောင်းအေးထင်ရတာလေတို့လည်းမစားဘူးနော်ခင်ဗျားစားဘူးလားအမေရိကန်ရောက်နေလို့စားမြန်စားဘူးသလားလို့နော်ဟုတ်ဆိုလာခဲ့တာလည်းအမြင့်ပြေ၄000ကျော်ကနေလာကြတာဆိုတော့သူကမြင့်မြင့်ပဲလာတာပေါ့
Ero thaba ro do lekhan lai bo no. Lu pi ma shi de asa sa a long the. Na dou da ba phit le. Kaung de lo de lo le tabor tha ji lai bo. Ero anuruddha min da che chin tu me si twa pi do ngo le de. Ame ba phit lo chuk ko de law kaung de mong ko. No? Akhu ma jwe ya da le. No? Ame chuk ko ma che phu la. Hobe no? Wangura, hangata, membo manga, me ba midasura, a lunchita, chit jowny bioma bobby, and a camera bioda, joma bioda. No? But now chit de sura jowny to bioma bob, nada, me, a tell out chip by the banya lama bob, no? Nada hang, a me, a mere long sole hog day, and now sole hog day, made banya bob, a sarema elubari. A take a miru of bioda lima lieutenant. No? Ello, biome, poboya ya. Yo bingo, nizamo, nada. Palungao, dilu labio, a me, dilau kaune mongo, tu, the kama masabu, kuma sar. Obino? Vale? Kuma sar. The gaya, tu mea, machi wusura, the on look. Mong down kainai de, but mata kauka, mong machi wulu, pure lilo. Tu tao, do biora, was the eight chelijan door. Sega umbrella de mong machi wulu, do biore, do biore. She meant that machine would eh? Any machine bone where you get? To add a little, yeah, no? But eh? Machines were a jagum jabu, machines were a mongo tenant at what? Hope like. Tell the elu boy, you yam gongla. Gonga of ya, hala. That don't does own boy, machines a gun nama, a java yas in it, a me. Down a soup, what the loo. Hope la. I don't know, no roller, you got elu water, lone chandana. Hello, machine bone where you get sort of Kanakana Bureau. And I don't think Bureau about it. Do yet, that Sigan would want machine who won't be the Yago Machida. Hello, men do it, cook men that do a mom machine babu, do not the Chanta Biogi. Bobure, mom machine woo, men that machine woo. Melo ya, you like the machine woo, any machine woo mo you get. Then I'll be home in this room. Men are Bureau, Sigan Makana, Yanwa Bureau. A dojin bioluma mayaro, jagalabo, mama mababa in it. Oh, so open it. Eddie's monga, boo gong in it. Nadota be it. No? Tubua, Amadam Gongla. Edoma Mendaria Nada, Papillo de Lubiora lesuro. Me, Tila gong de mosuro. A seagong bian made a head, named Barry Tedwa. Mama bow diamond, whom I do point like door, she need eh? No? Eddie monga led. Point like that, a colonel Bawanjan to Kuru, Mujai in Dwabido, to a long cone yada to Sade, or Nada Bonga, Machidago, Majayabu, Matiabu, Hola. A lunet, Menda, Kimila, eh, Padilla, eh, a new road die, eh, don't you see? Don't you got a sepula woman, eh? Good, done at this as I am home, you know. ตรุต้องหยอกกะเตยเจ่จ่ะรออญิงคงขึ้นจ่ะเด้ตรุซ้านนี่แหละทําเป็นไปอ่ะล่ะเลยหุบพี่เนาะซ้านนี่แหละทําเป็นไปอ่ะล่ะสออญิงกิมีล่ะบอกเลยเฮ้กองเมนูบามาไม่ติดดีทําเป็นอ่ะโหจีเด้อ่ะล่ะเบ้แท้ล่ะบ่าวสอกิมีล่ะจีนลอยินซอยินเนี่ยไอ้จีน้ามาซ้านนี่กูซบ้านี่กูจีเด้อ่ะนี่ทุบตาตูเมียนมูเด้เออกิมีล่ะก็เบ้แท้ล่ะ จีเรล่ะบาดียะเมบอดกะยะดิช่างบ่เปียวบ่เนี่ยกว่าทําเมอ่ะที่อุ๊กแท้อ่ะล่ะอ๋อตรุทําเมผิดอ่ะอยากกูไม่ตีอ่ะเค้าเนี่ยรู้ว่าตีจ๋าล่ะไม่อยากออกมาฮะทําไมอเมริกันเลกวนนี่บาดิไม่เมียนมุรอจ้ะฮะล่ะตีล่ะเค้าเนี่ยรู้อ๋อตีเลยหอบพี่โหอ่ะไม่ตีอู้เด้เอ้อน่ะตรุเนี่ยวก็ ဟဲကိမီလာကကြည်တဲ့အထုတ်လာတာကိုမြင်မှုတယ်ဗန်ဒီယာကဒီအဆုံးအုပ်ထဲကနေခူးတာထမင်းအုပ်ထဲကနေထမင်းခူးတာဟောဒီရွှေအုပ်ထဲကလာလာလို့ပြောတယ်တူတာဒေလောက်ပဲမြင်မှုတာဟိုကြည်ကိုမမြင်မှုဘူးအနုယုတ်တာကတော့အပိုးတွေမပြောကြပါနဲ့အကိုတို့ရတဲ့ထမင်းကဒီပကံတွေကဖြစ်တာအဲ့လောက်ချမ်းသာကြတယ်နော်အဲ့ဒီတော့မှဘေးကအထင်းတော်တွေနဲ့မေတော်တွေက Oh,
ဆိုပြီးတော့သွားလေကင်းဘွယ်သွားတောနယ်မှာသွားပြီးဆံဖြစ်တဲ့အရက်ကိုပြလိုက်လိလာစီဆိုတွတ်လိုက်တော့အနုယုဒအပါဝင်မင်းသားတွေဆံဖြစ်ရအရက်ကိုလိလာရေးခကြီးထွက်ကြတယ်ပညာတော်သင်သွားတာပေါ့ဗျာနော်အဲ့တော့မှဆံဖြစ်ဖို့အတွက်မိုးရသည်မိုးရွာတဲ့အချိန်လယ်မြေကိုဒီလိုထုံးရတယ်ဒီလိုရဲရတယ်ဒီလိုညက်အောင်ထုံးရတယ်နော်ရှစ်ဆက်ကလယ်အောင်ထုံပြီးတော့မှ ဒီလိုပြိုးပင်နေထောင်းရတယ်ပြိုးပင်သက်ကလေးရလာတော့မှတခါပြိုးပင်ကိုခွဲဆိုင်ဟုတ်လားခွဲဆိုင်ပြီးတော့အခုရက်တရားဆိုရင်ရက်တရားစကားစဘာပေါ့ဗျာကောက်ကြီးစဘာဆိုကောက်ကြီးစဘာပေါ့သုံးလအဲလေးလပေါ့ထားပြီးတော့ရေးလာတဲ့ခါစဘာအမဲ့လာတဲ့ခါကျမှရေးပြီးတော့မှချွေးပြီးတော့မှလှေးပြီးတော့မှဖို့ဆန်ထောင်းအဆင့်ဆင့်ပြတော့ဩစားစရာထမင်းလေးတစ်လုံးဒါတော့လုတ်ရသလား တန်ဝေကရအနုရောဓာတို့စဘာဆိုင်ဖူးလားဆံရောဖို့ဖူးလားဘာမှမလုပ်ဘူးဒါပေမဲ့သွားလေ့လာတာသွားလေ့လာတော့စဘာဆံလေးစဘာလေးထမင်းလေးတစ်လုံးရဖို့ဒီစဘာဆိုင်ရတာလွယ်သလားအဆင်စင်အဆင်စင်အခက်အခဲတွေမရှိဘူးလားအားလုံးသိတယ်နော်အေးခင်ဗျားတို့ကတော့ဘုအနုရောဓာတို့လောက်တော့ ညံ့မထင်ပါဘူးဟောဆိုဖျားရှင်ကိုတော့များကြီးလေအခုရှိတယ်ဗျဗမာပြည်မှာဗာစကူပေါက်တယ်မသိဘူးเนาะဘန္နဝါပြည်မှာတရားဟောရမယ်လို့နောက်ဘာဘွဲ့ရမှတရားဟောရမယ်ဆိုတော့သူတို့ဖျားမြန်ပြန်ပြီးတရားဆွဲဦးမလားတော့မပြောတော့ဘူးเนาะဖျားဘယ်เจ้ามาကိုမတက်ဘူးเนาะဘယ်เจ้ามาမတက်ခဲ့ဘူးဖျားက အဲ့ဒါဘယ်ကျတော်ရရနဲ့ပေးစားမယ်လို့တော့ရတော်ရရအဖေသုတ်ပဗုဒ္ဓဘာပြောတယ်မလဲဘယ်အကြောင်းမှမတက်ဘူးဘာစာမှမသင်ဘူးတဲ့ကောင်မပေးစားနိုင်ဘူးလေဒိဋ္ဌထားဟုတ်လीဘောပါလားအဲ့တော့ဘုရားလေးတော်တင်ရတယ်မလားလေးတော်တင်ကန်းပြပြီးတော့သူ့ရဲ့အထာရတ္တဆက်ရှိရပညာတွေတတ်တော့ဟာဘယ်တော့မှခိုးတင်ထားလိုက်တာလေလောကမှာမတင်မတက်နေတယ်လူတွေတပုံကြီးရှိတယ်မသိဘူးနော်အဲ့တော့ကောင်းပါပြီထားပါတော
ဘာစိတ်ကူးပေါက်တယ်လေဆိုတော့အော်လောကတည်ဆင်းရဲပါလားတဲ့ငါတို့စားတဲ့ထမင်းတလုတ်ကလေးစပွဲပေါ်မှာစားတဲ့ထမင်းလေးကလွယ်လိုက်တာတဲ့ဒါပေမဲ့အဲ့ဒီစားဘာဖြစ်ဖို့ယုံကံရတဲ့ဒုက္ခမသိပါလားတော်ပြီတဲ့သင်္ကန်းဝတ်တော်မြေ အနုယုတ်တာတော့ဘာလို့မလဲ တော်ပြီတဲ့ဒီလောက်များတဲ့ဒုက္ခလွတ်ရပဲလွတ်တော်မယ်သူကိုယ်တိုင်လွတ်ရတာလားပင်ပန်းမှန်သိယုံပဲလားသိယုံလေခုအနုယုတ်တာနဲ့ခင်ဗျားတို့နဲ့ဘယ်သူကချမ်းသာလဲဟမ်မရှိစကားကြားဘူးလားမရှိဘူးခင်ဗျားတို့ဟမ်မရှိဘူးဆိုတော့သိလားသိပါဘူးဒါပြင်ထမင်းဖြစ်ရအရက်ကော သိတယ်နော်ဒါပေမဲ့အခုရှာဖွေရတာကောရှာဖွေရတဲ့ဒုက္ခရောသိတယ်နော်နေဖို့ထိုင်ဖို့ရောသိပါဘူးသိလားသိပါဘူးသိတယ်အနုယုတ်တာကထမင်းဖြစ်တဲ့အရာသိတဲ့နေ့သင်္ကန်းဝတ်တော်မယ်တဲ့ ဒီလူရဲ့တော့အရေးထူနေပုံရတယ်စဉ်းစားနော်စဉ်းစားဘုရားဟောဓမ္မခန္ဓာတွေဟာတကယ်တန်ဝေကနဲ့တကယ်ကြည့်ရင်တလုံးတစ်ပါးရတဲ့နဲ့ကိစ္စပြီးတယ်အများကြီးသိဖို့မလိုဘူးသိသလောက်အသုံးချတတ်ဖို့လိုတယ်ရှင်းလား ဒီနေ့ဒီဖြစ်စဉ်လေးပဲပြန်စဉ်းစားကြည့်အလွန်အတုမရှိချမ်းသာနေတဲ့ဘုရားရှင်ကိုရောမြတ်ကြီးနဲ့အတူအဲ့ဒီဘုရားလက်ထက်ကပုံကိုတွေဟာအပြိုင်အဆိုင်ချမ်းသာကြတာပါရမီရှင်နေနော်သောနာတထေသားတို့လူစားအနုယုဒာချမ်းသာလာပြီမထင်နဲ့သောနာတထေသားကြတော့ခြေဘွားတောင်မွေးပေါအောင်ချမ်းသာတယ်ဟင်သဘောပါလားနှွေပြတ်တာမိုးပြတ်တာသူကနှွေပြတ်တာမိုးပြတ်တာဆိုတာဘုရားအလောင်းက ဖျားရှင်ကိုရောမြတ်ကြီးသိတတ်ထအလောင်းတော်နေတာကနန်းတော်တဲ့တွေနှွေပြတ်တာမိုးပြတ်တာလှုပ်ထတာဟိုသောနာကသူ့လိုမဟုတ်ဘူး
Nui tu niya me niya tu niya. Kau umah jodoh pemahbi lo biaya. Nui adi jara ho mogo do downji do. Ire ya ten ni. Sao ya adi jodoh mandali do. Hala apa yang guno pule ya sen ni. Yadi uru miare ya gu sen ni. Apula mo ya adi jara mo nere ya gu tuan ni. Entilu yadi uru miare aw. Tiada yang tahu yang mana, apa yang alam doa ni ada nanor ni, ni yang juga bukan yang tahu yang mana, apa yang saya bido mana, yang ni elai piau ni de, apa no? Tiada itu lela, tala lela itu tani yang ni, tahu ni ya piau bido, ni la orang china de, cebuah mana, apa ni? Amoi bau. Eri pokok jadi ha, hari duka liri ti dua reka balu jar. Tanda yang agak lupa so lupa yang. Aku kemarin tu duka dore ma, luka lenga ane sian ni ya. Nibu kau sihca adalah. Sebab no, sihca usur Amerika ni mana ni lulu ramat hehe. Myanmar ni mana ni le. Kuara pulsa utama, ya. Di mana nenek kain ini, rumah makan. No? Kalau Nizia mewah sejala, macam. Tapi, dan negara ini biar dulu le mati neu. No? Di luar sekali itu kalau biar lain gua di punya negara ini punya pihdoan. Negara ini luce, negara ini amida, kau sen napuka biro, negara ini thalo mah, tu mungkin lah yangwamu. No? Kalau Punyu biar ni, siapa di negara ini punyu baluk penal ni lu, mili ni, oh doka. Tapi dalam negara ini terlalu mampu, no? Jemaat tanwi gaya ini dah biar. Negara ini luce, negara ini terlalu mampu ya, no? Aku kemarin lu, ni ye tan ye siccha ya dah laki. Enam yang si jenah, hobi no? Penanggan tuan ni lu ma, same cha. Sawo ni ye go luai kuja ya lah. Ho, tekan sahaja pesan sihir betahau, sila ya ume, eh, caya biawa ume, ho kena, cete biawa lu, pianci lai dole, di sengamane salau, ayada kamu, benai caya, anezo nanai, ho kena, anezo nanai pianci ya, salai do bahama macam, ho belai. Eh, nanti cah biasa saja dah ho cung jom pi ya, thamen pi ya si Malay dewu no. Eh, anu yuda kan, dari ti lay dana, anu yuda juga. Tapi tengah wadom eh, lo awang yom eh, apa no? Eh, aku tu lo anu ti thama, lo kama chanda bare sura bawa, si dala. Kau masih sekarang macam abu le pokuri tau, dekai biasa jira, turu turu yo, chanda seku ya ya la, meyau. Zodika miyayi jauh le. Betul? Zodika le tathebe. No? Tathema duga tu ye bongbay maha. Tu sao seya. Malu. Kukhe lo bheko mri ngam le. Betulwa. Popye zong le. Lai senza ni zha malu. Bamaabhi lo soye no. Bhekantrai ne soye. Senbhi mle. No? Kantrai bhaun zong ma le. Bhekantrai ma ma gaung. Babi suru. To kumbo to kura kura ve. Bama sao sao tara leji, cepat bi dua jido. Dunia ni tu biasa ni caca caca ya. Di ni a jenjen lima aku, la awal luka le, tungjen sebuah, fitim si awal luka le. Mereka ni dalam rute, mereka ni biasa berani ni le. No, ada ama anda yang biola. Homa tu istine cara, si kan si le, aku orang tu tanya ni le, lapan le, luka le. Bama bi jila jido, bila aku kau na cabe, hujau me, jojau me, no sao tara sao ni, la jile. Dia ni pian-pian tuan, hama. Time itu cuma canggung je na. Kau boleh sura biasa ni. Cai dah tahu dah, tu mungkinlah akau cai de. Namu kau dah, no? Macau ni, faham tu? Kau dah rezeki cabai de. Bayar berhaji lautan. Si pay kali di lo jual de. Plus dia pay jual na dah hama. Di pay ni di lo seta. Di pay ke pay ke tour ni lah. Tour ni dah seta de. South tour. Tuaji de, ha? Ngati dah di lai cina. Biasa biasa orang cakap ni, cuci biasa ni, cuci biasa nak dog kali ni, tu dog kali ni tu si bida, eh dog kali ni tu ada kat tetap jaya. So tawa kapi, ho buat jangan ni dia dog, macam siapa je kaya ni, tiga obje kaya, mau eh tanlan habis kaya.
ဒီလိုငါတိုက်အစ်စ်ကဟိုဒုတိယကဘာစစ်ကမိုင်းဘုံထိပ်ပြီးကြံခဲ့တဲ့နော်ဖီယိုဖဲကြံခဲ့တဲ့တိုက်လို့ပမာပြီမှာဖြစ်နေတာအဲ့တော့ဘယ်နေရာသွားကြည့်ကြည့်ဖစ်တင်မဖြစ်ဘူးဖစ်တင်မဖြစ်တဲ့အပြင်တိုက်ရချင်းတန့်ရှင်းချင်းလှပချင်းမရှိဘူးဩကိုယ့်အကူတော့လှအောင်လုပ်မနေနိုင်တဲ့အတိုင်းပြီပဲနော်အဲ့တော့ပြန်စဉ်းစားကြည့် တို့ဘဝတွေဟာဘယ်လောက်ပဲပြုစုဘယ်လောက်ပဲဆောင်ရှောက်ရှောက်ရှောက်ချမ်းသာတဲ့ဘဝကိုရနိုင်သလားကိုယ့်ထက်အပြန်တရားမကချမ်းသာတဲ့ပုဂ္ဂိုလ်ကြီးတွေတောင်းဒီဒုက္ခလေးတွေကိုသိပြီးတော့လွတ်အောင်ယုံသွားတယ်ရှင်းသလားအဲ့တော့အခုဦးစင်းကသူတော်ကောင်းတို့ပြောချင်တာခုသူတော်ကောင်းတို့မှာရထားတဲ့ခန္ဓာဘယ်နှပါးအားလုံးပြောနိုင်တယ်နော်ခန္ဓာဘယ်နှပါးပါလိမ့်လေ ပေါ့ဘူးမပေါ့ဘူးဦးဇင်းကသိတယ်နော်ဒီလူတွေဘာလို့ဆိုရှေ့မှာလာသွားတဲ့ဆရာကောင်းတမကောင်းတွေအများကြီးခင်ဗျားတို့ချင့်ကတ်ထားပြီးသားအဲ့တော့ဦးဇင်းကဒါအခြေခံကိုပဲပြောရမှာနော်ရူပက္ခန္ဓာဝေဒနက္ခန္ဓာသင်္ညက္ခန္ဓာသင်္ခါရက္ခန္ဓာဝိညာဉ်က္ခန္ဓာခန္ဓာဘယ်နှပါးကောင်းပြီအဲ့တော့ခန္ဓာ၅ပါးရှိတယ်လို့သိရတဲ့ဘဝရဖို့ကိုလွယ်သလားလွယ်ပါဘူးတန်တရားတစ်ခွင်လုံးခင်
Adi awiza. Koko ko dukha yaulu yauni male. Matibu. Wanta ku yala bi so kade ka yin khwe bwa ya ro khwe za sha lu bwa ya ro na bwa yau yin eh na bwa yau na thoda ma sa lo te de na ma da ri de boun ji shin la lu bi ma nga nga pya pya ne ni no ta kha ku tho le lou do na bi yau twa do ho yau do di ma ma khan sa te de si sain ni ho ma khan sa ni ya ro no Nikola Dwao, Karaoke Dwao, and they can Dwao. Ah, pure jeep, you are just Savo Miro, Theo. Wabala. Anna, pure jeep, you are Ali. Edo Napi Yoy, Nasa Shasa. Lubi Yodo. The late Sam Shido. Shiela. Shamasa de Boasidra. Shasa ni Abime, Boa Rai Boa Raiha. Kaimye gera la, piasi gera. Lubua, luza shaye, piasi de. Kuibua, kuiza shaye, piasi de. Nabua, nagala, nadauda, sai, sai, ne, piu, piu, la, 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 la. Ge, lubua le, o la, le. Nabua le, kuibua, ge, kuibu, urane, lu, urane, na, urane, pedingo. Huh? Obamala Nabi Mamma Mani very young. Nam Yaman Dada Lujaula. Don't you worry, Matau. No, be of my easy giddy by Swazia. Hello Hogala. Get him in now, Ramagola. The Jasin's Ao Magola. Nagamada Daula. Not like an abanaba. Lavi, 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 Piansam. Not like an abanaba. Rube Hobby, hobby. A champion of Yoda. A Rubekana Rubekana Sura, Yotia, Padiaro. Eddie Yotiaha, Luma, let's see the loo. Namalashi, eh? Que Malashi. Teresa Malashi, about a belibuma. Hola. Ero kwe ma shi de yo ye, lu ma shi de yo ye. Ku kwe yo ne lu yo ne du la. Ayo ma piyata na sa de da me. Lu yo ne na yo ne du la. Me yine yo ne yo. Hello, then the Ahore Niama, no? Kuna a young lady, me, I'll be only cheated. When a Nangaim hobus or Ale, Lube. Kupiojin and Doka de Sago, me out. No, the Muria de Sago, me out. Athenian Yampimu, me out.
ပမာလေးတွေပြူပြူပြောလို့ရှိတယ်တခါတလေကြခင်ဗျားတို့ကိုပို့ပြီးတော့စဉ်းစားစေခြင်းတဲ့အတွက်အပေါ်ကနေမထီမဲ့မြင်ပြူသလိုလိုနော်90စီနေပြူသလိုလိုပြောတတ်တယ်ဒါပေမဲ့ခင်ဗျားတို့ခံယူချက်မမှားပါစေနဲ့ဥစဉ်သိစေလိုတဲ့စေတနာဒီတစ်ခုတည်းနဲ့ဟောပြီးပြောပြီးနေတာနော်အဲ့တော့တော်တော်ကောင်းတို့ကိုအထင်သေးလို့လည်းကြုံမှာဘာမှမရဘူးအထင်ကြီးလို့လည်းဘာမှမရဘူးခုတရားဟောမှုလာတာလေ เนาะခင်ဗျားတို့ဘာတွေလူလိုက်လူလိုက်ကြုံမပိုင်ဟုတ်ပြီနော်ကျွန်းတို့ယဟန်ဘဝမှာကနေ့စဉ်ဆုံးကတ်တဲ့လူရှိလို့ဆွန်းစားနေရရင်โอเคကမဲ့လူမရှိရင်တော့မရရတဲ့ခွတ်ဆွဲပြီးတော့အလူခံရမှာပဲဟုတ်ပလားဒါဖျားပေးထားတဲ့လမ်းစဉ်အတိုင်းပဲဒါကြောင့်မို့လို့ခင်ဗျားတို့လူလိုက်တဲ့ဟာလဲသာသနာအတွက်အကျိုးရှိတာပြန်ပြီးတော့အသုံးချကိုယ်နဲ့မဆိုင်ကိုယ်ပိုင်ဘာမှသုံးပိုင်ကိုမရှိဘူး
ဒီကနေ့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 
Kumyo. Suru khui na duwa ma ro do chaw de. Ke da me tha. Tha tha. Lu yong ne na yuk. Tu da la. Aw so ko le ait chin ni ya so ait chin pi yang lo ma. No? Na thaw. Yuk so da ba le. Yuk so da Yoko Biora, a single Biora move. A sense would have a queer sin and loose in below two Malay. No? A same Biora move, Commander Mindao Violida, no more deep she, a chicham of you, do my chain me out, Yoga. Well, the answer can be in a sale of Yetama Goku sends us of you. Gunya Nego Senna, a sale of a Biobu, a twin than a Biobu, queer than a loot twin than a doula, a twin yen of a two Malaya. Made it a yoke. What is yoke? Yoke so rabale. Eh, rope di di ruban, rope di. Paupian, piacida, eat it, dadama, tojo, ruban, romi, eat it. Paupian, piacida, yoke. How you know? Damien, queen yoke. So, queen lo bionhara, de gaya, yope. Lulo bionhare, yope. Nalo bionhare. Kwe yo, lu yo, na yo, yo, de gero, kwe lu naga amana, yoga amana. Eh, era, tu la yoche. Tu vila. A good quina duara commando, they come ya de la. Navi, American Nanganari. Eh? The mobala. Okay, kwe yo le babido. Hobbyane, lu yogo. Na yogo. Tapi, kue lunaga amala, paupian jenda boga amala. Di chana tau, di ni kue lemah bau, juga lenegri ya lemah sung. No, sebab yang leh di ni, hamba pui pui di situ. Saya juga wira kiri ya lah, biar biar. Sebenarnya, biar saya kiri di wira melu. Eh, si, hamba di dah jitu si mukus ya, rasa sumai ni je. Bahama, biasa nasi, masih ukan kue siam masih. Tapi, ngale ngah biasa nasi ngah. No, aku di bawa awiji. Di awak ni ji kulen luka, no? Lizat caw mah, tapi hamil yaro. Ero, di tempat lara luriya le, mung mung mua mari mian. Di mana lara di mana? Lain liri mana lara ni? Coba Amerika sur, lain liri mana? Behu. Ola, lain liri mana tu selong ada cuk, ada samuai kuchar le selong oza. No, oh, that the Bajare as a glow of Shida. No, they did it, the Momo Momari, Belulu Dim, eh? No, and a hell mayhem, hold the Ugal. Salon and a team of him, pony to room, Yamari, Alan Adogan and Abura, and Adam of him. Gainta, no? Hello, I could. The other boy, Tibo, Sura. Rope, but D.D. Ruban. Rope, Sura, Yoke, Sura, the Yaha, Dokam, Dopamalua, Yolo, Yoma Dima.
เนาะแต่พ่อนี่เนี่ยแหละรุ่งลงไม่เปลี่ยนตัวตู้เหม็งล่ะซ้ําไม่ตับยกตองปุ๊ยอมไม่เปลี่ยนได้มุลงตีด่าตัวละเนาะเออตัวโลชันลงบ่นี่เนาะโอ้ละกานี่เองเนี่ยอ่ช่องบ่มาบุ้มบ่ดีบ่มาดีวุยบ่มีอเป็ดผิดจ๋ามาเลยอุเซมไม่รู้จริงกูก็ไม่มีอเป็ดผิดมาไม่รู้จริงโหลด่าผิดชินเนี่ยนะมาผิดชินเนี่ยไม่รู้ดีลูกนี่บ่รู้ฮ้อเองติ๋มจุ๊ดตีด่าบ่เออยกสู่ด่าบ่เลยสู่พ่อเปลี่ยนจินตบอกูยกลงขอเปล
ဘယ်မှာလုံးရုပ်ဘယ်မှာလုံးရုပ်ဟင်ရှိလားမရှိဘူးလားရှိပါတယ်တမှုရိနယ်အရာပြောရင်ဒီမှာဒီငုတ်တုတ်ထိုင်နေတာပါလေရုပ်ဒါတမှုရိနယ်အရာခုခင်ဗျားတို့ငုတ်တုတ်ထိုင်ပြီးတရားနာနေကြတာပါလေရုပ်ဒါပေမဲ့အဲ့ဒါရုပ်လို့ခေါ်တာတကယ်ကအဲ့ဒီငုတ်တုတ်ထိုင်နေတဲ့အခုဒီမှာငုတ်တုတ်ထိုင်နေတာကြီးကိုဒါကြီးကိုရုပ်လို့ပြောလို့ရပြီလားမရသေးဘူးဟုတ်ပြီနော်တကယ်ရုပ်တရားရူပခန္ဓာရဲ့သဘောကဖောက်ပြန်တတ်တဲ့သဘောပြောအခုခင်ဗျားတို့ငုတ်တုတ်မြင်နေရတဲ့ရုပ်ကြီးကိုပထဝီရဲ့တေဇောရဲ့အာဘောရဲ့ဝါယောရဲ့ဓာတ်ပဏပါဓာတ်လေးပါပေါင်းစုထားလို့ရုပ်ဖြစ်တယ်ပြောဓာတ်လေးပါမစုမရင်ရုပ်မဖြစ်ဘူးဟုတ်ပြီနော်အဲ့ဒီမှာဓာတ်ဆိုတာဘာလဲဓာတ်ဆိုတာသူ့သဘောသူ့ဆောင်တာပြန်ပြောသူ့သဘောသူ့ဆောင်အတ္တနောသဘာဝံဓာရေတိတိဓာတုဒါစာမတယ်လို့လာတယ်အတ္တနောမိမိဤသဘာဝံသဘောကိုဓာရေတိဆောင်တတ်ဤတိတ္တမထို့ကြောင့်ဓာတုဓာတ်မိဟုတ်ပြီနော်အဲ့တော့ဓာတ်ဆိုတာသူ့သဘောသူ့ဆောင်ပထဝီကမာတဲ့သဘောပျော့တဲ့သဘောဒါပထဝီရဲ့သဘောဘသူကမှဆောင်ခိုင်းလို့မဟုတ်ဘူးသူ့အလုပ်သူလုပ်နေဟုတ်ပြီနော်အဲ့ဒီပထဝီမာခြင်းပျော့ခြင်းကိုခင်ဗျားတို့ပိုင်သလားမပိုင်ပါဘူးဟမ်ပိုင်သလားမပိုင်ပါဘူးမပိုင်သလို့ဆိုင်ကောဆိုင်သလားမပိုင်ပါဘူးဟုတ်ပြီတစ်လုံးချင်းသွားမယ်နော်ဦးစင်အများကြီးမဟုတ်အများကြီးမဟုတ်ဘူးအနုယုဒ္ဓကိမိလာဗတ္တိယဘလောက်ချမ်းသာချမ်းသာနော်ဘလောက်ပဲပြည့်စုံပါတယ်ပြောပြောသူတို့မှာရူပခန္ဓာရှိမရှိရှိပါရဲ့ရှိနေရင်ရူပခန္ဓာသည်ဘယ်သဘောရှိလဲဘယ်သဘောရှိလဲဖောက်ပြန်တတ်တဲ့သဘောအဲ့ဒီဖောက်ပြန်ခြင်းသဘောသည်ဘာကြောင့်ဖောက်ပြန်နေတာတို့တပ်ပဏပါ၄ပါးမှာပထဝီသည်မာတတ်တဲ့သဘောပြောတတ်တဲ့သဘောသေချာတတ်အောင်တေဇောကပူတဲ့သဘောအေးတဲ့သဘောတိတတေဇောအုံနာတေဇောဆိုတာခုနတိတဆိုတော့အေးတယ်ပေါ့ဗျာနော်အုံနာဆိုတော့ပူတယ်ပေါ့ဗျာဒါတော့ပူတဲ့သဘောအေးတဲ့သဘောတေဇောဝါယောလှုပ်တဲ့သဘောငြိမ့်တဲ့သဘောလှုပ်ရှားနေတာဝါယောလေးချောင်းငြိမ့်သက်နေတာလည်းလေးချောင်းဟုတ်ပြီနော်အာဘောယိုစီးတဲ့သဘောဖွဲ့စည်းတဲ့သဘောသေချာပြန်ပြောမယ်နော်ပထူကြီးဘယ်သဘောရှိလဲတေဇောကဝါယောဟုတ်ပြီအာဘောသေချာနှလုံးသွင်းနော်ပထူကြီးဆိုတဲ့ဓာတ်ကလေးတစ်လုံးဟာသူ့မှာသဘောဘယ်နှခုရှိလဲနှခုရှိလဲဒီကမှာပထူကြီးဆိုတဲ့ဓာတ်ကလေးတစ်ခုမှာသဘောကနှစ်ခုမာရာရဲ့အဲ့ဒီအမာနဲ့အပြော့ဟာသဘောတူလားဆန့်ကျင်ပဲသဘောတူလားဆန့်ကျင်ပဲလားဆန့်ကျင်ပဲဆိုတော့မာရယ်လို့ဘာလို့ပြောနေပြောတာရှိနေလို့ဟုတ်ပြီနော်ပြောတယ်လို့ဘာလို့ပြောနိုင်လဲဒါဖြင့်အခုမာနေရင်နောက်ကြရင်ပြော့အောင်ပါမာတယ်ဆိုတာကိုကသူ့မှာပြော့တတ်တဲ့တတ္တိရှိနေတယ်သေချာနားထောင်သေချာနားထောင်သူ့ထက်ထင်ရှားတာပြမယ်အေးတဲ့သဘောပူတဲ့သဘောရေဒီရေကွက်ထဲကရေနဲ့ရေခဲတုံးလေးနဲ့ဘယ်သူကအေးရေရ
ရေပူတယ်လို့ဘာလို့ပြောရေငယ်တော့အေးရရှိနေလို့ဒီအေးပြထားလို့ तू ကပူနေတာနော်ရေမရှိဘဲနဲ့ရေငယ်တော့ကြီးသက်သက်ရှိရင်ကောရေငယ်တော့အေးပါတယ်ပူပါတယ်ပြောလို့မရသလိုရေငယ်မရှိဘဲရေကြီးပြောတော့ပူတယ်အေးတယ်မရှိဘူးထားအဲ့ဒီရေငယ်တော့ရေတဲ့ထဲမှာဘာဖြစ်မလဲရေငယ်တော့ကတဖြည်းဖြည်းပူတဲ့ဘက်စီကိုသွားခဲ့တယ်ဒါဖြင့်အဲ့ပူနေတဲ့ရေကဘာဖြစ်သွားမလဲဟောပူတဲ့စီကနေဘယ်ကိုသွားတော့အေးတဲ့အေးတဲ့စီကနေအမြဲတမ်းသူကဒီဆန့်ကျင်ဘက်နှစ်ခုမှာဝီရောဒီဖြစ်နေပြီးတော့တစ်ဖက်နဲ့တစ်ဖက်အားပြိုင်နေတေချာနာထောင်တေချာနာထောင်နော်ဒီတရားလေးတလုံးသဘောပေါက်ရဲ့တရားအလုံးကိုသဘောပေါက်သွားပြီပေါ့ပေါ့မထင်နဲ့နော်ဥစဉ်ကတော့အများကြီးလဲမဟုတ်တတ်ဘူးနော်ဟောသလောက်လဲသိအောင်ဟောတတ်တယ်ဘာလို့ဆိုကိုသိတော့ပဲဟောမှာကိုမသိတာပြောလို့အဘိုးပဲအခုနားထောင်ရုပ်တို့မှာရှိလားရှိပါဘူးသိကြတယ်နော်အဲ့ဒီရုပ်ကိုဖွဲ့စည်းထားတာဓာတ်၄ပါးရုပ်ကိုဖွဲ့စည်းထားတာဓာတ်ကြီး၄ပါးဓာတ်၄ပါးမှာဘယ်ဓာတ်ပဲကြည့်ကြည့်ပထဝီကြီးတော့အမာနဲ့အပြော့ဆန့်ကျင်ပဲနှစ်ခုမာတယ်လို့ပြောနိုင်တဲ့ပထဝီရှိနေတာကိုကပြော့တဲ့သဘောရှိနေလို့တကယ်လို့အပြော့မရှိရင်ဒီအမာကိုပြောလို့မရဘူးဟုတ်ပြီနော်ပူတယ်လို့ပြောနိုင်တာအေးတာရှိနေလို့အပူမရှိရင်အေးမရှိသလိုအေးမရှိရင်လည်းအပူမရှိဘူးအလှုပ်ရှိလို့အငြိမ်ရှိတာအငြိမ်ရှိလို့ကျင်းတဲ့နော်ဒါဖြင့်နှစ်ခုနှစ်ခုဆန့်ကျင်ဘက်တည်ကြည့်ပဲအခုခင်ဗျားတို့အဲ့ဒီဆန့်ကျင်ဘက်နဲ့တန်ဝေကညံရင့်တန်အောင်နောက်တစ်ခုထပ်ထည့်ပေးပြီအခုတော်တော်လူဘဝရောက်လာတော့အကျိုးဘေးကောင်းတဲ့အခါလဲရှိသလိုအကျိုးဘေးမကောင်းတဲ့အခါလဲသူကကံကောင်းနေတာလို့သူများအဆင်ပြေနေတယ်ငါကံမကောင်းဘူးဘယ်သွားသွားဘာမှကိုအဆင်ပြေဘူးကာချင်းချင်းရတာနဲ့ဟမ်လူချင်းချင်းရတာနဲ့ဖြစ်ဘူးလားကံနှိမ့်တဲ့အခါလဲရှိတယ်ဟုတ်ကလားဟောဒီလောကဓာတ်ကြီးတစ်ခုလုံးကိုတီဆောက်ထားတာကိုကအဲ့ဒီကုသိုလ်အကုသိုလ်အကောင်းအဆိုးတွန်တွင်းပြောတွန်တွဲရင်လွန်ဆွဲမယ်မှတ်ထားဘာဖြစ်လဲကိုတယောက်ထဲနေတော့ကကိုယ်သွားခြင်းရသွားလာခြင်းရလာစားခြင်းတဲ့အချိန်စားပြီးအိတ်ခြင်းတဲ့အချိန်အိတ်ပြီးထားခြင်းတဲ့အချိန်ထားတယ်ဘာပြဿနာမှမရှိဘူးအဲ့ဒါကြသူကလူပားတွေပြန်နော်အရေးပြလိုက်တာသူတို့အကောင်းမြင်တယ်နော်တွန်တွဲမိတော့လွန်ဆွဲပြီအိယာမထတော့မထလို့ဟုတ်ကလားအလုံးမသွားတော့မသွားလို့ဟုတ်ကလားတွန်တွဲတော့ဘာဖြစ်တယ်ကြည့်အဝိဇ္ဇာပစ္စယသင်္ခါရပြန်ပြောဟောဒီမှာတန်တရာတစ်ခွင်လုံးမှတို့မသိခဲ့တာကအဝိဇ္ဇာဘာဖြစ်တယ်မသိခဲ့တာကအဝိဇ္ဇာဆိုတာမသိတာဘာမသိတာလဲမေးတော့အေးတရားမသိတာဘာလဲတရားမသိတာဆိုတာကုသိုလ်လည်းမသိဟောကုသိုလ်ဆိုတာလည်းတရားတစ်ခုအာကုသိုလ်ဆိုတာလည်းတရားတစ်ခုကျင်းတယ်နော်တရားမသိတာအဝိဇ္ဇာပြန်ပြောမသိခြင်းအဝိဇ္ဇာကြောင့်အဝိဇ္ဇာပစ္စယဆိုအဝိဇ္ဇာဆိုတဲ့အကြောင်းတရားရှိတော့ဘာလို့လဲသင်္ခါရအကျိုးတရားအဲ့တော့သင်္ခါရမှာပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိဉ္ဇာပိသင်္ခါရအပုံညာပိနဲ့အာနိဉ္ဇာပိကတခုတည်းထားလိုက်ကောင်းမှုကုသိုလ်လုပ်တာအာနိဉ္ဇာပိကလည်းကောင်းမှုပဲပုံညာပိကလည်းကောင်းမှုပဲဟုတ်ပြီနော်ဒါဖြင့်တသံတရားလုံးမသိပဲလုပ်ခဲ့တာဘာတွေလဲဆိုတော့ကုသိုလ်ရဲ့အကုသိုလ်ပြန်ပြောအခုဒီနေ့ခင်ဗျားကုသိုလ်ဆိုတာကိုသိလား။ဘာလဲကုသိုလ်ဆိုတာ
ကိုဟာရဲကျူရှင်တက်ထားတယ်ဟာကိုမကြီးကျယ်လာအောင်တယ်သူတို့လည်းမနဲ့ကကျူရှင်တက်ထားတယ်သူတို့လည်းမနဲ့ကမှသိရကျိုးဘုရားဘာသာတွေကုသိုလ်အကုသိုလ်တော့ပြောငနဲ့မဖြစ်နိုင်ဘူးเนาะကုသိုလ်ရဲ့သဘောဟာသူက definition ရဲ့ result ရဲ့ရှိတယ်မင်းင်းစေเนาะ meaning ဆိုတာ definition ဆိုတာ ဘာလဲ ဆိုတော့ ကုသိုလ် ဆိုတာ เนาะ လောဘ ဒေါသ မောဟ မပါတဲ့ အလုပ် ဒါ ကုသိုလ် definition ဖွင့်တာ now result ဆိုတာ ကုသိုလ် ဆိုတဲ့ တရား ရဲ့ ရလတ် ကုသိုလ် က ဘာလဲ ဆိုတော့ အပြစ် ကင်း တယ် ချမ်းသာ ခြင်း ကို ပေး တယ် ဘာ ဖြစ် တယ် ကုသိုလ် သည် တဲ့ အပြစ် ကင်း ၍ ချမ်းသာ သော အကျိုး ကို ပေး တတ် တာ ကုသိုလ် တဲ့ အဲ့ ဒါ အကျိုး နဲ့ ရှင်း ပြီး ပြော တာ လောဘ ဒေါသ မောဟ မပါတဲ့ အလုပ် က ကုသိုလ် ဆိုတာ သူ့ရဲ့ တကယ် ပင်မ အတိတ်ဘယ် ကို ပြော တာ ရှင်း သလား ကဲ ဒါ ဖြင့် အခု ဦးဇင်း တို့ လောဘ ဒေါသ မောဟ မပါတဲ့ ကာယကံ ဝစီကံ မနောကံ ဒါ မှတ် တာ တနေ့ တနေ့ ကို အလုပ် ဘယ် လုပ် လို့ သံ တရား လုံး ဘယ် လုပ် လို့ မှတ် တာ ဒါ ပဲ အဲ့ ဒါ နောက် ထပ် ဘာ မှ အငင်း ပွား စရာ မလို့ တပည့် တို့ အလုပ် က များ ဘာ များ ဦး ဒီ 3 ခု ပဲ ရှိ တာ ကာယကံ ရဲ့ ဒီ 3 ခုကို ခင်ဗျား တို့က ရှုပ်ရှက် ခံနေ တယ် မျက်စိ လဲ ပြီး တော့ ဟို သွား အောင် မှာ ဒီ သွား အောင် မှာ ဟို ကလော့ အောင် မှာ တွေ ဘာ မှ မဟုတ် ဒီ 3 ခု လဲ လုံး ရှင်း လား အဲ့တော့ အဲ့ 3 ခု လုံး တဲ့ နေရာ ကာယကံ ဝစီကံ မနောကံ လုံး တဲ့ နေရာ ကုသိုလ် ဖြစ် တဲ့ က ရှိ တယ် ကဲ ကုသိုလ် ဆို တဲ့ လောဘ ဒေါသ မောဟ မပါ တဲ့ အလုပ် ဟာ တဲ့ အပြစ် ကင်း ၍ ချမ်းသာ ကို ပေး တယ် ကဲ လောဘ ဒေါသ မောဟ မပါ ရင် အပြစ် ကင်း တယ် ဆို တာ ဖြစ် နိုင် ပါ ထေချာစဉ်းစားလောဘရှိရင်အပြစ်ဖြစ်မဖြစ်စဉ်းစားမှာအဲ့လိုစဉ်းစားမှာလောဘဒေါသမောဟမှာပါတဲ့လောကအပြစ်ကင်း၍ချမ်းသာကိုပေးတယ်ကဲလောဘရှိတာချမ်းသာလားလောဘမရှိတာချမ်းသာလားလောဘမရှိတာဒါရင်ခုခင်ဗျားတို့ငွေရှာနေတာလောဘမပါဘူးပေါ့ လောဘနဲ့ရှာလို့ငွေမရဘူးလားငွေရတော့ကိုစားကြင်တာမစားဘူးလားသူတို့ပြဿနာမလုပ်ခင်ကိုရင်လုပ်ထားစဉ်းစားနော်လောဘရှိတော့လောဘအတွက်ရှာရဖွေရလုပ်ရကင်ရမလုပ်ရဘူးလားလောဘရှိတဲ့အတွက်လောဘရှိတဲ့အလျောက်နော်လောဘဆိုတာချစ်ခင်ခြင်းနှစ်သက်ခြင်းတာယာခြင်းတတ်မဲ့ခြင်းနော် ကိုသားသမီးနဲ့သူများသားသမီးရံဖြစ်ဘသူသားအမှန်ဖြစ်လာပြီခင်ဗျားတို့အပြစ်ကစတယ်လောဘရှိရင်အပြစ်ဖြစ်တယ်ဆိုတာအဲ့ဒါပဲသဘောပါသလားဟမ်သမင်းစားဆိုတော့တွေးတဲ့သမင်းကောက်စားလိုက်သလားကိုကြိုက်တာရွေးစားသလားအဲ့ဒီမှာပြဿနာတက်ပြီနော်သူကလည်းဒါကြိုက်တယ်ကိုကလည်းဒါကြိုက်တယ်ဆိုစပြီးအပြစ်ရှိပြီ เนาะအဲ့တော့ပြန်စဉ်းစားယောဂီဖြစ်နေတာတော့ဦးဇင်းတို့ဗမာပြည်ကဘုံဘွားလေးပြောရတယ်တရားစခန်းဖွင့်တယ်ဦးဇင်းတို့နီးမျိုးစခန်းမျိုးစုံကိုနှစ်ပေါင်းများစွာဖွင့်ခဲ့ဘူးတော့တချို့တော့ရတယ်ဒီမှာခေါင်းပေါင်းပါးလောက်ရတဲ့ခါကျတော့ငါးယောက်တဝိုင်းထိုင်မယ်ဆိုငါးယောက်ကိုဝက်သားငါးတုံးထည့်ပေးထားတယ်တယောက်တုံးရောဒါယောဂီသိရမှာမို့ကြည့်လိုက်အဲ့တော့ငါးတုံးဆိုတာသိတယ်နဲ့ဘတ်ဆိုတုံး
ราเซียงาโรงเนี่ยสิดะตะหยอดตะดงสิผิดอ่ะไม่หาตัวอีเซงบ่สุตะดงก๊อกแท้ไปแล้วนอกตะดงบ่ซะแท้ก๊อกกันโหเตี่ยวสันนาซอยเนาะล้อมบ่าสิดอเป็ดดิลุบล้อมบ่าสิดอเนี่ยล้อมบ่าสิยังอเป็ดผิดมาผิดจินะเนาะโกตาตะมี้โกฉิดเตะสุเรตันย้อเซนเนี่ยยันผิดลาไปสุกระเดะกะโกตามากล้องลงบ่บดุลุบอีตองเอริก๊อก มาป้องเนี่ยหลุပြောให้ตันน่ะงาซะก้าวน่ะหมูงอยันผิดไปสู่กระเดะกูตาแล้วไม่ก้าวหลุผิดตาบ่ฮล่ะได้แม้กูตาไม่ก้าวมุหลุเบร้อมมาไม่ตบตบบาดล่ะหลบบ่าสิยังอเป็ดผิดเดดอดาสิยังดอดาสิเดกะดอดาผิดนี่เดหลุเดียวกะชูๆตาๆเปล้อเตยดล่ะมันๆกังๆก็เอ้านอกกะตั้วไม่ซ้วยเนี่ยไอ้นี่จริงดอดาผิดเดอุตุมิงลาเบร้อมมาไม่ซ้วยหลุตาเนาะตั้วซ้วยเลยซูเลย
เดี๋ยวสองสุราแกเรามียากจริงนะโอ้ยมันเนี่ยฮอลลีวูดว่าดูเนาะอ่าเรากรามียูสุรีจีเดอเอตัวทุรุชาชาเดี๋ยวสองพี่อันไหนเองแกเรามียากนะโอ้อ่าเราตัวเราโดนตาพี่นี่วิสุราลูกาตีตัวลูกให้มาเล่าบ้านเนี่ยโซเล่ตู้โดนตาพี่อันจริงเลยโดนบ้าดละทำไมโดนตาโมฮัชีพี่มาพี่ทำไมโดนตาโมฮัชีลูกพี่เด็กโซเย่สั่งเจ็บแบบยังอยู่โดนตาโมฮัชีพี่มาชิว พระเจ้าอภิเษกเกณฑ์อะไรลงไม่เห็นลบะโดดะโมหะไม่ใช่ยังไงล่ะลบะโดดะโมหะไม่ใช่เสียมาละชนะมาลบะใช่เรื่องว่ายุ่งจีเด้อเนาะแต่จะว่ายุ่งนั่นล่ะยุ่งยังเขมรู้ว่าลบะจีเอาจูซามาละลบะเนี่ยเอาจูซามเอาไปเนาะ โดดาจีเอาโจดามาละโดดาเนี่ยเอาโจดามาเออเด็กเกิดดูปุระบาดาวันนี้ลูกอะถ้าเจ้าคุปยอรอเมะนุยอราดูว่าติงงานวัดดอกเมะเด็กเอาเด้อเนาะติงงานวัดดอกเมะสุดหรอพยาตาดอกพิคันอยู่ในปีสุยพยาเสียนเสาเดินแลนได้เสาพยาสูงมาได้เสาคุกเขมรุปาบาดากูกว่าจ้ะเอาเด้อเนาะ พุทธบาตาเวนุเยอเมียนจงปานใดหาบาลเลยเอาเด้อเอาเด้อในบางกูเบลูเอเยเชียนปีสูงมายาวมาเลยลาบิเลยตัวมาปานใดชิบชิชิเด้อเนาะเออในบางหาเบลูลูเนี่ยไทยดันเลย โลบะเอ้ยไอ้โลบะโดดามโมหะกินจีฮะลูลูกินลามาละเอ้ยบาริจิมเขาเด้ทำไม่ได้จะช้ามูแกเดียจีโนมาสุดหรอเดี๋ยวไม่กว่ามาส่งเขาไม่รู้มาส่งอันพีเราเดียจีโนบาลูจิมเลย เออไอ้ลูกจะพี่มาส่งเนี่ยพี่กูพี่ยังไม่กูว่าสั่งไม่มาไม่กูสั่งไม่ยังโทรศัพท์เรียกพี่แล้วเขาพี่มาพี่ไหนนู่นเนี่ยไอ้เรามาถ้าสามพี่กันเลยกันยังเขมรู้ว่ากูไม่ตีละตัวพี่ไรลูกรวยเนี่ยแต่ในบ้านไม่ตีหรอกฮะอยากพูดละจะเล่นอยากพูด ตัวบ้าละในบ้านพี่อาจจะสิละเออกูมาตีเด็ดแล้วตัวพี่เลยหรอแล้วมาส่งในบ้านเป็นลูลูยาวมาเลยเนาะส่วนปุระบาดาวันนี้มีสองปันในอุปยามพี่ว่าปุระบาดาวันสุดาก็พยายามส่งมาอยู่ยงจีดูเรมุลูอุเซียนปุระบาดาวันลูพี่อะไรเด็กเอ๋อ ลองกระดาจีตะคู่ลองอีอเมียนสงอำมาบาลเลลูไม่ยิ่งอดีตตีละอดีตเสกจ่าอดีตเปียญญาพี่อ่ะมั้ยอดีตตีละอดีตเสกจ่าอดีตเปียญญาลาวีอดีตตีละใครเมียดอตีละกูตัวเราเอาหนูรู้เรื่องเส้นดังปานเนี่ยใจเลยลูกลูโลบาลุขอดเลย ลู่เจียนวัวลู่ตีลาสีลู่ลู่ลู่ขอลู่ไม่จริงลู่ลู่ขอลู่ก็เช่นลู่บัวมาสองเทียนอะไรตีลาใช่ไหมสิแต่จะมาทำเนาะลู่ก็ลู่เจียนลู่เจียนเจียนเนี่ยคุยอะไอ้ป้ามาอย่ามาถามมาเขมรว่ามีมาอู้คุยอะไปลู่เจียนเนาะคุยจริงคุยจริงไม่จริงเนี่ยลู่เจียนลู่เจียนเราไม่จำมุ่งเชื่อเนาะนั่งก็ ถ้าลาไม่เส้นตาทีนี้เปลี่ยนตัวเองเส้นตาจะจู่ก็เราไม่เส้นตาไหนจู่ก็เอ๋มเนาะบอกว่านี่มาไม่ดีเนี่ยมาไม่ดีบาลีพี่นี่มาอะไรไม่ดีเนาะโอ้มาเจ็บปานนั่งงานก็ทัวร์ลาดูว่านั่นเสียเนี่ยขวานนายลีเนี่ยทัวร์ลาดีจะมาลาดียาวรอปนี้ยังสุดนั่นเสียเด็ดฮะปนนายสุดนี่เลยจะนายกว่ามาพี่นาย
Alabi banned it. Oh, I corner I go and not say any to her. A good yard, not say any, nil it and I wish it. How do you do it? Any grand chaja later, who among the name of the Yama. No, I don't know. Since I will compare one of the other. A D Dila, a D Seja, a D Pienya, at a loca a banner. A good yard yard. ยาวจ้ารู้เยจิ้มวตีละมะจิ้นเยยาวจ้าลูกขอลูกมาถ่ายาวจ้าลูกบาลูกขอเลยสรยาวจ้าตีละจังยาวจ้าลูกขอมาถ่าชินล่ะชินล่ะตะบ้อป่าวล่ะกูรอป่าวเดียวเปียวต่อมาเว้ยอลีเนี่ยสิ้นซาอุเซนสกาตะคนตะคนอ่ะตามัญญะสกาหมดตามัญญะเปียวท่าได้สกาหมด อเมนตาอยู่เลยตะคู่ป่ะเทพบัวตุเมียตาเมียสอก้ามิได้ปกโนไอ้ยอกจ้าหาน้องดาวบัวอเปลลาพี่တော့น้องผิดเลยอ่ะบัวมาเบร้อมมายอกจ้าบิดาได้บัวเปลี่ยนไม่ได้หรอกนบงบ้านโนยินแล้วผิดอ่ะเนาะไม่มีชาผิดไล่ยอกจ้าชาผิดไล่เนาะไอ้เนี่ยนี่บาผิดเลยไม่มาบัวอาชีอานานาล้องเลยอ่ะตองมามาอีดา 73 บัว ဟုတ်လားအဲ့ဒါဘာမပိသလို့အေးမထယောက်ျားပိသတဲ့ကျင့်ဝတ်ဆိုတာအဲ့ဒါမိမိသားမယားပေါ်သစ္စာရှိရမယ်သူတို့မသားမယားကိုပြစ်မစတော်ကားလူစိမ့်ရှိအောင်စောင့်ထိန်နိုင်စွာရှိရတယ်ဒါမို့လို့ကာမပိုင်ရှိတယ်ဆိုတော့ကာမပိုင်ရှိတယ်မိခင်ဖခင်အုပ်ထိန်ထားတဲ့မိမမိခင်ဖခင်ခွင့်ပြုချက်မတောင်းသေးပဲနဲ့ဘယ်တော့မှဖောက်ပြခြင်းကျူးလွန်ခြင်းမရှိဘူးအဲ့ဒီစောင့်ထိန်ခြင်းယောက်ျားအခ
ကိုယ်နဲ့နားမလဲဘာတွေလဲမသိဘူးเนาะတို့ကလည်းဟိုတုန်းကခရေကဟိုငငယ်လေးခရေကရင်ဒါတော်တော်နောက်ကျခဲ့တာသူများတွေရည်စားထားနေရှင်ကိုကထုတ်စီးတိုးလို့ကောင်းလို့เนาะအရာရာအတိအရနောက်ကျခဲ့တာအခုချိန်ကြီးအမျိုးကိုမဆက်တတ်ဘူးเนาะအဲ့လိုလူကအခုလာပြောတော့အင်းယောက်ျားတော့မယူပါသေးဘူးအတူနေနေတာတော့ခုနှစ်နှစ်ရှိပြီဘာတော့အဲ့ဒါเนาะအဲ့ဒါလူကျင်ဝတ်တွေပျက်စီးနေတာတို့ဗမာနိုင်ငံရဲ့လူမျ
being, a calidia, Babio. Session never be a little decanidate. Session is a tenu damn new. Ha, a maybe you will be all. No? Nico mono vaginate to be all. Session a piano, mean a din toa. So, go gently la de yane, meta, garuna, and a tea salt had a family day, a yanoga, boda badam, yama lumuru, yinjimuzra, paya so money, and ye tea salt. Toro akura kimmi de so we ponkan chido. Miba, miba, ma, madido. Saya, saya, ma. Saya, jesu la madi, badi, the other person be the navet. How the whole person ya be that way? Shena. Saya lemashido, miba lemashido. Dama kukumaru, girl got it on, miba ne siam about. Lunida, lunida, kaya to chua, miba, saya, the mother, welcome back. You they may know girl by so me by the mom. I don't know what they say. Can I don't lure, Choro Yahalo Hobu? No, wasn't your hand is out of Sarah Idia, maybe by the Tetem Gronet, Babylon Rosa, Biba, Lure, Menua Yahane, a people lay married, Lumagro, could they let the Dawi, Matu, be a Lashimabu, Gong Jesu Grora. Okay, no? Yashore, the video, Gong Jesu Grora, me by a Jesu, TV, Jesu Grora, Poco Tangroni, I'm Hobulo. Tobala. Lu Mayaune Mibau, Betoma Mamine. Who then Dilubiore Kaja, the Chua, Amali, Payatem and Jesu Miazi de Lare. Diluro Nishan Lupe Yamle. Dime, then Nishan Bian, Payaya Lutida, Kamaru Badujan. Go up with Rasan Lu de Lu, Dima de Yamaba, Uya. Eh?
ကိုယ့်အကိုဘာသာတရားတစ်ခုကိုလေ့လာပြီးတော့ဘာသာစုံလေ့လာပြီးတော့မှဒီဘာသာအမှန်ဆုံးပဲလို့ကိုယ့်အကိုဆုံးဖြတ်ချက်ကြပြီးဗုဒ္ဓဘာသာဖြစ်လာတဲ့လူကတရားမှာတရားမရှိဘူးနော်လုံးလုံးမရှိဘူးလို့တော့မပြောဘူးရှိတော့ရှိတယ်ပေါ့ဒါပေမဲ့တရားမှာတရားမရှိဘူးခုခါတို့ဗုဒ္ဓဘာသာဖြစ်လာတယ်ဆိုတာမိဘကြောင့်ဟုတ်ကဲ့လားငါသားလေးဖျားကြတော့ဩကဩကငငယ်ငယ်လေးကလေးမသိတာခင်ကလေးကကု
ใช่ล่ะเออโกไดชาภวยซ้ําตัดล่ะล่ะบ่ฮู้ผู้มีโยผลาซึนตัดล่ะล่ะเออพญาเนี่ยတွေ့တာလဲဘယ်သူကြောင့်ဒါဖြင့်တရားเนี่ยတွေ့တာဟောဒါငါเนี่ยတွေ့တာဟောတန်ခါเนี่ยတွေ့တာဟောမပြစ်ပဲနဲ့နောက်ဆရာဖญาတရားတန်ခါကျေးဇူးများတာမှန်တယ်အဲ့ဒီတရားကိုဆရာကမပြောဘဲနဲ့ခင်ဗျားတို့မသိပါဘူးဗျဖญาဖญาမှန်တော့မသိဘူးရှင်းလားရှင်းပါဘုရားဆိုတာပါလေ လုတ်ပြန်နောက်နေတော့ဒီကိုယ်တော်နဲ့မတွေ့တာကောင်းတယ်နော်တောင်းမေးမြောက်မေးတယ်ဘာလို့ရှောင်းမေးနေမှာလဲစောစောကလေသစ္စာလေးပါးမြတ်တရားကိုဆရာမကုသယံဘူညံတော်မြတ်ဖြင့်ကိုယ်တော်တိုင်ပိုင်းခြားသိမြင်တော်မူပြီးတတဝဝိနည်းအားပေါင်းတို့အားသစ္စာရေအေးအမြိုက်ဆေးကိုတိုက်ကြွေးတော်မူပေထားတော်လို့ဦးဇင်းကတော်သွားတယ်ခင်ဗျားတို့နားလည်ထားရမှာက သစ္စာလေးပါးတရားကိုသူကိုယ်တိုင်ဆရာမကုသယံဘူညံတော်နဲ့တယံမျိုးဆိုတာကိုယ်ပိုင်ညာကိုပြောတာเนาะဆရာမကုသယံဘူညံတော်မြတ်နဲ့ကိုယ်တိုင်သိမြင်ပြီးတော့အများသိမြင်အောင်ဟောကြားဆုံးမတတ်တာကိုဘာခေါ်လဲဖယားမှတ်တာအဲ့ဒီနှစ်ချက်လုံးပါမှဖယားပြည့်စုံတယ်သူကိုယ်တိုင်သိယုံသိပြီးပြန်မပြောတတ်ရင်ပိစေကဗုဒ္ဓါလို့ခေါ်တယ်ရှင်းသလားအခုငါတို့ဖယားကသူကိုယ်တိုင်သိပြီးတော့ ခင်ဗျားတို့ကြွတို့သိအောင်ပြောခဲ့လို့ဒီဖရာငါတို့အတွက်ဂျေဇူးရှင်ဟုတ်ကလားသဘောပေါက်သလားဖရာသာတရားမဟောခဲ့ငါတို့သိမလားဖရာတရားဟောခဲ့တဲ့အတွက်ခုကုသိုလ်အကုသိုလ်မသိရဘူးလားကုသိုလ်အကုသိုလ်တော့အခုမှပြန်ပြီခင်ဗျားတို့နှလုံးသွင်းရတာကုသိုလ်ဆိုတာဘာလဲလောဘလောဘပါပါပါအဲ့လိုပေါ်ပေါ်ဆက်ဆက်ကြီးမကြိုက်ဘူးပေါ်ပေါ်ဆက်ဆက်ကြီးမကြိုက်ဘူးတေချာပြန်ပြောမယ်တေချာပြန်မှတ်မယ
ဒီတရားတစ်လုံးဟာကိုဦးဇင်းကစောက်ထဲကဖတ်ပြီးတော့အလွယ်တကူပြောနေတယ်လို့ခင်ဗျားတို့ကထင်တယ်ဦးဇင်းကလည်းအဲ့ဒီတရားတစ်လုံးကိုသိဖို့အတွက်ဘဝများစွာတန်တရားကဖြည့်ကျင့်ခဲ့တဲ့အကြောင်းကံပါရမီရှိလို့သိတာအဲ့ဒီပါရမီကိုသိနိုင်အောင်ဖခင်ကလည်းလေးသင်ချေနဲ့ကဘာသသိမ့်ကျင့်ပြီးတော့မှဟောဒီကုသိုလ်ဆိုတာဘာကွာလို့ပြောနိုင်တာခင်ဗျားတို့မပေါ်ပါနဲ့ဟုတ်ကလား ဥဒုမင်္ဂလာကိုကြိုက်သလောက်စောကကြိုက်သလောက်ပြောကြိုက်သလောက်အတင်းခုတ်ဥဒုမင်္ဂလာမဖြုံရေးချာမဖြုံဒါပေမဲ့ဓမ္မကိုစောကားလာရင်တော့လက်သိမ်မခံရှင်းလားဒုအသက်ထက်တန်ဖိုးထားမှာတရားအဲ့ဒါကြောင့်အခုကုသိုလ်အကုသိုလ်ရောင်ဝါးပြန်မသွားပါနဲ့တေချာပြန်ပြောပြမယ်အဲ့ဒီပြောတဲ့အတိုင်းအကုန်လိုက်ပြောပါကုသိုလ်ဆိုတာလောဘဒေါသမောဟမပါတဲ့အလုတ်ကို ကုသိုလ်လို့ခေါ်တယ်ပြန်ပြောလောဘဒေါသမောဟမပါတဲ့အလုတ်ကိုကုသိုလ်လို့ခေါ်တယ်သိကြပြီနော်ဒါတန်ရုပ်ပါဠိတော်ဝစ္စသုံးမှာရှိတယ်ဝစ္စပုံနာကဖရာကိုမေးတာအရှင်ဖရာကုသိုလ်နဲ့အကုသိုလ်ကိုလိုတိုးတိုးရှင်းရှင်းနဲ့လိုရင်းကြအောင်တပည့်တော်ခွဲကြဆုံးမတော်မူပါဖရာလို့ပြောလို့ဖရာကမင်းအတူပြောဆိုငါအတူပြောမယ်မှတ်ဆိုပြီးတော့ဖရာကိုယ်တိုင်နှုတ်တော်ကထွက်ခဲ့တဲ့စကား နောက်တစ်ခါခင်ဗျားတို့ပြန်စဉ်းစားဒီလိုစကားမျိုးကိုဖျားမဟုတ်ဖဲနဲ့လမ်းညွှန်နိုင်မလားယုံကြည်ဖို့ကယုံကြည်ဖို့ကခင်ဗျားတို့ပြန်ပြီးတော့သဏ္ဍာန်တရားပွားဖို့ကဒီလောဘဒေါသမောဟမပါတဲ့အလုတ်ကကုသိုလ်မဟုတ်လို့ဖျားမဟုတ်တဲ့လူကပြောနိုင်မလားပြောနိုင်ပါဘူးဒီနေ့တည်းကကုဦးဇင်းတို့ပြောနေတာကကြတော့ဖျားစကားကိုပြန်ပြီးတဆင့်ဖောက်တယ်ကြတာနော်ဥဒုမင်္ဂလာစကားလားဟုတ်ပါဘူးတချို့အရ
ဘုသူပြောတာလေဘုရားရှင်ကိုရမကြီးပြောခဲ့တာကျုပ်ကတဆင့်ဖောက်တယ်တနည်းအားဖြင့်ပွဲစားဟမ်ခမားတို့နဲ့ဘုရားတရားကြားမှာချိတ်ဆက်မိအောင်လို့ပွဲစားလာလို့တာ
อุตุเมงคลาสกามุอศีลเปียเตียรินาหะมะหุจุติยามุอุตุเตียรุเจนะตะเนาะอะกูแลธรรมปราปาลีดอจีเดมาลาเดอนุรุฑะตุกกะเลโกตะไบลีผะปิ๊ดอบ่เปียเค้ามะรู้ดิบะกะยุติยาเนี่ยศีลปิ๊ดอบ่เปียเข้าไปเนาะแกก้าวไปทาเออกุโตโซราโลภะโทสะโมหะมะปาเดอะลุหะกุโตบะลุอะจูเป้เด อภิเกณฑ์อยู่ฉันตาจินอโจกูไปเด้เปลี่ยนเปียวอภิเกณฑ์ฉันตาจินอโจกูไปเด้เปลี่ยนเปียวอภิเกณฑ์ฉันตาจินอโจกูกูตาตะมี้อ่ะไม่ผีแน่เอาลงเนาะหึตบบาดล่ะตะยีนโนถ่าไม่เนาะดีหยอกจ้าเนี่ยแหละเอี้ยไม่มาไอ้ส่องนี่แกเตียมะนาเอาเนาะตอๆพุ่งเนี่ยบาฮ้อไล่กูตู่กว่าอากูตู่ดีนี่กาติแกเนาะกูตู่ซะบาลงอ้าไม่เนี่ยแหละหล่อบาดอตาโมหะมะปาเลยแล้วกูตู่ ตะยีนูปုတ်มีผีแน่จีนล่ะกุตุบะโลอโจไปโลอภิเกณฑ์ล้วยชันตาดออโจไปดาเพียงอากุตุโซราบะโลอลงမျိုးแลโลภะโทสะโมหะปาเรอลุหะกุตุอากุตุอากุตุโซยิงเอออภิเกณฑ์แลရှိတယ်ซินเยကိုแลไปတယ်เปลี่ยนเปียวจีนัดล่ะ อโจก็อลุก็ပြောไล่พี่เนาะตีนัยอ๋อโจษาจะเลสสนก้านัยอ๋อโจษาตาธนาภิตาธนาภิสุดาตะช้าหมอบกูต้าเซนมีเสกกูอติเตยอำมันไปไหนมาตาธนาภิเชี่ยไล่กูเค้าเนี่ยนักงานจ้างยောက်เนี่ยตะเกเรอะญมานัยญมาหลูမျိုးหาเป็นနိုင်ငံကိုยောက်ๆกูနိုင်ငံกูยินเจมูเนี่ยกูบาตาเตยาโกเลสสนก้านัยเนี่ยหลูฤทธิ์เผ่ กูมะตัวอะเพียงอะမျိုးแลเปี่ยวเลยบาตาแลเปี่ยวตาตะมี้เนี่ยประมาณสกามะตัดတော့อูดาเรนละไม่ဟုတ်တော့ဘုရားလည်းမသိတော့อูတရားလည်းမသိတော့ရှင်းသလားမြားသွားအဖြင့်ဒီလိုတွေ့နေရတာเนาะအဲ့တော့မြန်မာနိုင်ငံရဲ့လူဦးရေ 100,000လောက်ကအပြင်းပါစည်ရင်းထဲမှာတန်း60เนาะတန်း30อ่ะအပြင်းရောက်နေဒါတောင်အာနာပါနာပြောတာဟိုထဲမှာလည်း30မကြား နိုင်ငံကြီးစကားလို့မထင်နဲ့เนาะပြန်ပြန်ဖြည့်ရှင်းနေရတဲ့ခင်ဗျားတို့เนาะခင်ဗျားတို့ရှင်းရတာမဟုတ်ပါဘူးဟိုနောက်ကနေပြန်ပြန်ရအောင်မှာမလို့เนาะဆရာတော်ကြီးပွဲပြန်လို့အောင်မှာဆိုတော့เนาะတန်ရုံးစင်ကြီးလုံးလို့တော့မဟုတ်ဘူးအဲ့တော့ဒီစကားအလကားပြောတာမဟုတ်ဦးစင်အခုဆိုရင်နိုင်ငံတော်တော်များများလဲရောက်ခဲ့ပြီမြန်မာတနိုင်ငံလုံးကတော့ရောက်ခဲ့ပြီဒါအမှတ်ခံတယ်ကြုံမရောက်တဲ့နေရာမရ
ตัวแทบมาบีตัวอเลมาเวนี่นี่เอาบ่มาบีเวตัวตัวเนาะမျိုးပေါ်ဆိုတာဒါဒါရွာတွေကြည့်လိုက်ရင်လူလတ်ပိုင်းနေမရှိတော့တဲ့ကြီးရွယ်အိုရယ်ခုဥပမာစာမမြောက်တင်ကြားရမယ်ဟာတွေဒါမှမဟုတ်ကျုပ်တို့မှာဘာလို့ဆိုစာမတင်တဲ့နိုင်တဲ့ကလေးတွေထောက်ပံ့ရတာနဲ့မိဘမဲ့ကလေးတွေထောက်ပံ့ရတာနဲ့ဟိုမှာဖြစ်နေတာเนาะအဲ့ဒီဂျိုဂျိုးနေရွယ်ပဲ့တွေပဲကြံခဲ့တယ်ဟိုမှာ ကိုအလုံးလုံးမဲ့ဟာတွေအကုန်လုံးကတော့ပါလားမလေးရှားနိုင်ငံမှာ14သန်းရှိတယ်ထိုင်းမှာသန်း20ရှိတယ်ဒါလောက်ကြံပြောတာမဟုတ်ကြိုက်တဲ့ချိန်သွားစစ်လိုက်เนาะအခုဝတ်ပါမစ်တွေထုတ်ပေးတဲ့အခါမှာဈေးရန်ထွက်လာပြီပြီးတော့ဗမာပြည်သန်း60ပဲမလို့အဲ့ဒီနားနဲ့သန်း30ကျော်နေပြီเนาะကျန်တာမပါသေးဘူး ดูบ้านดูบ้าโรถั่วนี่ล่ะกูอเมริกันยောက်นี่แหละเปี่ยวจ้าเปี่ยวจ้านี่มาบ้าดิเนาะဒီမှာกระเด็งกายไล่รึกกายไล่เนี่ยกုံတော့มาตะบ้อบาล่ะยောက်ยาอะยะก็สรอกกูจะปันมาจี้ไล่เดยောက်จ้าลายตู้ไม้มาจะปันมาไม้มาลายตู้ยောက်จ้าก็จะปันอ๋อปะมาเบยောက်กูมะเลยตะบ้อบาล่ะหลูမျိုးแลเปี่ยวบิบาล่ะตุรบ้าต้ายบิโอ လုတ်အားခွန်အားတွေရောက်နေတာမဟုတ်ဘူးဂျန်နရေးရှင်းတွေပါပျောက်နေတာတဘောပေါက်လားအဲ့ဒါကြောင့်ခင်ဗျားတို့အကျိုးကလိုက်អော်နေတာခုဖះဖះမှန်းသိရမယ်တရားတရားမှန်းသိရမယ်အဲ့ဒါလက်ဆင့်ကမ်းနိုင်ရမယ်ရှင်းရလားခင်ဗျားတို့ဘာသာအကွယ်ခံနိုင်သလားလူမျိုးရောဒီကနေអော်နေုံနဲ့မရဘူးဘယ်လိုထိန်းကြမလဲစဉ်းစားရှင်းတယ်နော် အားလုံးသဘောပေါက်သလား? ကြည်ရောကျင်နာကြလား? ဒါကြောင့်ကုသို့
Agudu, Kuti, you know? Edo, Elo Kudu Agudua, Payama Puin, Timala. Nagua Mati get it, Matiraga Matira Bamadira. The Yamadira Bamadira. They shall look, Kudu de Alamadibu. Amali, come out, did the logo, she de Humulu. Now Rupa cana with an akana tie sama. The Bobala. She the Ari Miyagi, Hold the Ari Miyagi, come out of Pomotene. No, Mashira te Matira te Matijina Pukete. Yavio. Ah, Lolemelu. Mashira te Matida te Pukete. The Chalo, the Chalo. No, Mabine, no. Joga, Ubamari in Bina, Manila. Make a yard of Harile. Tua sura hari, no? Mati rata, mati rakat, mati rata, mati jina pukat, mati jina te, ti jiao sauna pukat eh, era akhir sume. Eh, do miama lumiu toro miama ha, berhaya. Tuk meruah. International name, a means only way we only go. Poor sore. A kuma sa saute, a sao, a thick, brand new, setuara, ne, a sao, a hong, setuara, bear bouquet. Kain tavaro, a wosa, a thicku, kuma. Yakan Yunga Jala, a thicku, Sisu Yara, ne. Carol, don't be that a woku, Sisu Yara, Bayabu Kelly. Any dime, Camarua, go, I need Denny. Jella, Sisu Lumia, who are a thicker, pay young solai, solai, tea young sweaty, tea young doubt. Go, Camaro, ye need a pony. Jella. Era, a man's own petto now, Josa. Now, the other way, La Romasu, Camaro, a yen tea tied at Dayonga, the young lady, Bima Buna. Target Dima a tip yan you. Bima, whom I bean beard, Jan Dachenta. Dia nani rumatine. A knee denny than a young team. Jenna. Along the Bobola. Edo, call me. Kudo divi, Agudo divi. Howby. Any kudo agudo wale the bond to la sanjin bella. Lavi, lavi, lavi. No, come out a few around the toma. A ku, want the shoma. A new ruda, below chana, chana. Do kudo shidro, agudo shid. Kudo jo pain in a chima do. I'm a damn piezo need the law. Agudo jo pain lavi sura. No, say a do kazura, jo malam jomula. Better the wama web ship ye. Putare kudo le shidro. Dijala. Sinami de la. Sinami. Dami Erikudu can Agudu gang a top and had a diyo. Lavi. Diyo jiu top and had a can say Uru Hara. Biambiome. Can say Uru Hara. Where's it had a daga? Parile. Any daliba let the want to rela Sanje Bedila. Dijalo, Dijalo. Dami. Can. Kamago, the bond to La Sanchez Bella. Can love your in Kudo le pare? The Jalo no, the Jalo no. Can love your in? Dabi Kukumero Yogio, Kudo alet Hopane? Don't do it all. Don't swear in a Kudo be Badwalai, Agudo be Badwala. Dabo Kumero, go yogu. Mane eat her like magi. Chile Jijamava. No? The true name is the same beer. Chile Menale Chido. No, Shinida, Ame, Google, Wurum, Women, the Cardi Jarom, Mena, Chile, and it. Lampian, no, to am, we tore, ha, ha, Bethanal. Ganga, I'm a good bonny. Did he count a gong lama la, Magonda gong lama la, the Mena tatted than a deed. Shinna, the bomb bodra. Gummy, can say, guess say, ho ho, Sega, or Meru Sega. Come and say that she did. Hola, hola.
ကဲကောင်းတဲ့စိတ်ရှိလားရှိပါဘယ်လောက်ဆိုးတဲ့လူမှာဖြစ်ဖြစ်ကောင်းတဲ့စိတ်ရှိတယ်ဘယ်လောက်ကောင်းနေတဲ့လူမှာဖြစ်ဖြစ်ဆိုးတဲ့စိတ်ရှိတယ်တခုခုတော့ရှိနေတာတို့ဦးဇင်းတို့တကယ်ချင်းချင်းပြောခဲ့ဘူးသလိုပေါ့ဟဲ့ဆေးလေးတောက်လာတောက်ရောက်တောက်ဟဲ့ကွန်ဆာဆာရောက်ဆာကွန်ဆာဆေးလေးမတော့ဘာတော့ရက်တောက်နော် ตัวกวนเลยไม่ซาวซื้อเลยไม่ตาวเย็นเลยไม่ตาวเลยเห็นแล้วสิเดียวยอกจ้าซินลงจ้อတော့မကောင်းဘူးတခုမဟုတ်တခုတော့ဖောင်းတယ်သဘောပါလားဘယ်လောက်ကောင်းနေဆိုတဲ့လူမှာဖြစ်ဖြစ်ဆိုးွက်တခုတော့ရှိတယ်ကောင်းတဲ့စိတ်နဲ့ဆိုးတဲ့စိတ်ဒွန်တွဲနေဒွန်တွဲနေသေးလို့မလွတ်မြောက်သေးတာကောင်းတဲ့စိတ်ကြီးပဲရှိနေရင်လွတ်မြောက်သွားတယ်ဂျင်းနာသလား အဲ့ဒါနောက်နေ့ဆက်ပြောမှာအခုဒီနေ့တော့ဒွန်တွဲယုံလောက်နေပဲထားပေါ့တနာရီရက်လည်းပြည့်နေပြီဂျင်းနာသလားစဉ်းစားအဲ့တော့ယုတ်မှန်ရင်ဖောက်ပြန်တယ်မလို့ဖောက်ပြန်လဲသူ့ထောက်ပံ့ထားတဲ့ဒါထောက်ပံ့တာနော်ဟိုဟာဖွဲ့စည်းတာယုတ်ကိုတိဆောက်ထားတာဓာတ်ပဏ္ဍပါအဲ့ဒါတိဆောက်ထားတာဒါ construction အဲ့ဒီ construction ကိုနောက်ကထောက်ပံ့ပေးတဲ့စပွန်ဆာဘိုးလိုပြောမှခင်ဗျားတို့သိပြီနော်ဆိုတော့ဘိုးတိုင်းပြည်ကိုဗျာ เนาะအဲ့တော့ကျုပ်ကလည်းဟိုကကြက်လာတာဒက်ရှင်နရီလမ်းပြီးတော့เนาะအဲ့တော့စပွန်ဆာကဘယ်သူလဲဆိုတော့ကန်စိတ်ဥရုဟာရအဲ့တော့စပွန်ဆာပေးထားတဲ့ကန်မှာလဲကုသိုလ်ရှိတယ်အကုသိုလ်ရှိတယ်စိတ်မှာရောကောင်းတဲ့စိတ်ရှိတယ်ဥရုမှာရောအဲအခုဒီရာသီသိပ်ပူတာရှင်ဗျာနဲပူတဲ့အချိန်ရှိတယ်အေးတဲ့အချိန်ရှိတယ်ဟုတ်ကလားတာယာတဲ့အချိန်ရှိတယ်မတာယာတဲ့အချိန်ရှိတယ်ပြောတော့ဥရုကလ
Chosa Saro. Chosa Saro. Dabobia, I don't want my Sanjay Betty, she did eh? Wobadala. She was here. Dabby Taupan had a Johnny ago, Dimiel. The ball to the last Sanjay Betty. Aya Alua, Taupan had a Diagale Sanjay Betty. No, where's he had a Diale? Sanjay Betty, Dabo Yoha, Bedo, Kama, Matimiel. Young man, ye? The Jamada, young man, ye? ดาจ้าวลูยงเนี่ยนายกดูดล่ะนายกเนี่ยควยยกก็โหดูดจริงๆนั่นน่ะดูพี่เนาะแม้กูตรุเปียงๆเลยดูหน่อยพี่สู้อ้าเปียวกันซะตรุมันตรุไม่จริงเลยวุไม่เลยตีเราลูยงเนี่ยควยยกดูๆเบ้ดูเด้บ่รู้ลงนะพ่อเนี่ยละจริงนี่ล่ะเนาะเตียหอดาไม่ใช่เป้ไม่หอดูเขาต้องจริงเปียวจริงโอ้เนี่ยเป้มาเตียตั้วหอดอ เตียเปเลหมดตะคันนี่บาลาต้องมาเลยโซရှင်พะตะกมายเดียวป่ะโคราบอลงกุญญีเนี่ยมาบอลงกุญญีอะเปไปตะกะลาเอ้าตัวลาต้องมาตูรู้เส้นท่าได้สเตจี้อ่ะเลยอี้ๆสรอกจ้องเนี่ยไปตะเนี่ยอวยจี้เนาะเอ้าบาลาเปียวရှင်พะเมโกเมเมบี้เม่มันนี่บัวจ้อจ่อไม่จี้บาเนี่ยจ่องลงรู้เด้ ฮาอวยจี้เว้ยตะกะมายีเค้าเนี่ยจ้องเนี่ยกูจ้ามาปั้นอู้ตงตั้งหลอกชาเด้เนาะจ้องไม่ติดเอาลงจ๋าตรัวอุเซนอุเซนเปียวอุเซนไอ้อโปโลดดิไม่ใจเออตรัวไอ้ปั้นเซนกูปั้นบูยีเว้ยกูตะญะตะญะ3 มาปูเน่หลุตะกะมายีหลุดีมาတော့ดาตะလုံးเน่หมดหลุตลอดตะตาโหมากะลีเนี่ยสไลมี้โหลีลงเป้เปญญาโทษท่าล่ะเนาะจ้องจี้ดาปูยงเป๋กบ้าเมียอีเมียซี่อ่ะม้วยจินหลุม้วยล่ะหมูเอ้อล่ะจ้องม้วยล่ะเนาะอะกูจ้องก็เจซุเตนดาเตียวะเป้เตหลุฤดูโหเนาะบะดูฤดูเป้เป้บ่เปียบะดูเป้เตแลไม่ติจินมาเน่တော့ไอ้เป้เตอภွဲโหเนาะเป้นี่เด้ ปกโกฤดูเนาะปกโกฤดาลุดเวนี้ลุ่นออกเปียวเจซุติเนาะบ่าวซะจุกอ่ะไอ้ฉิ่งมาจ้ํามาอีเลยไม่ก้าวดอกเนาะโหเสร็จตาฮ้อเนี่ยดิฉิ่งชื่อมาชื่อออกกูตรุอัตเสร็จไปไล่ลุเมนาอ๋องสรฮ้อกูตลอดจ้ํามาพิษเนาะจ้ํามาอีปุซุฉิ่งนี่ยะล่ะเนาะซาอุดิพัดเตียลีเปลี่ยนถ่ายอ๋อมาซินกูปี้ลุเจซุติเตนน่ะอ๋อตอดิ เจ้ามาอีก็เลยเจ้าอยู่อี้ก้องๆนี้ซอกหลุดล่ะโกด้วยได้ไม่เนี่ยอ่ะ
no? Jong Pian went out on a Kali Mount Jong de Yaw and a Poe Benny any maro. See me the Gabia. Don't ye bagua, be in Piantrama, do a Jong die. Mania Ugua, and a Jong man come on the Oku, Jong man, Shilabia, Nigia. Oku, Medica Malaga and his Shilla. Jong man come on the door, Kuma. No go at Jong man come on the. Era Soma Lajara, Marijizu de Nolo, Nogua Jong da Shida, Jongle, Mania, Shiva Jong with Mazukabo, Mal, Aja Moya Muma, Diabo Jinya, Bajinya Lesuro, Udu Mingla, De Osiado, on the rope. Where Auga, on the rope, when that went in it. Diabwe Shibadi, no? Dia Aluka, Jojaba, Ogaji, Osaimo Gujibi, the Boja, ha, hold it, on the rope. Lamma Veniare Lamme Jow Lamme A Hobino Gekomita. A good Nala Yaro, a simple day, Kukamarosi, the Yaw Lavi, Megan Nangani, the Yaw, who is a Pian, Joao, Kaba, Buddha, Tadana, you. But do my baby, I go. I don't die Yamala. And American Yaw them, Yamari, the Portuni, Jeffy, Oga. Get the hold of it. Yanli let you meet the Atai no? Okay, hobby. Okay, at all. Allo. No? Aku. A new road daru. Badi yaru. Balao chanda chanda. Turuma bashi. Ti Yoshi, Emily. Bashi. Bashi, eh? Yoshi. Kanabanaba. Kanangabas or Ruba Kanabamaba. Bye. A new road daru, ye yoke. Mashizaga, Majabu, Bogo, ye yoke led by the washi. Jena de no? Ero, young man ye, Napian Tate Yole, Sinya Daya Yogo, Nando Manida Luya Yogo, Dego Manida Luya Yogo, Payo Pipi, Popian Ida Yoga, Sinya Mala Chanam, Pau Chaji. Ero Popian and Popian is our commander, let them come. Malu Popiana. ไปโลจักมาเลยตบอดูฤพွဲท่าล่ะสั่นจิ่มเบ็ดฤพွဲท่าล่ะเตชามากระเหมียวอปายตินน่ะเนาะจะนอกเสียรัวลาออกมาบดูฮ้อตัวเดฮ้อตัวดาเพียงยกเปียวซ้านส่วนกระเหมียวมาเปียวไหนเดียเสียก้วยมาเออฮ้อตัดแม้ไซมุกกะกระบ้าพุทธะตาธนาภิวะเสร็จเยี่ยอ่ะมะล่ะไม่เยี่ยอูล่ะตบอดบาล่ะยกมันเยบาแล้วผ่องเปียนโน จ๋ามาอหุกูมูจูฤเวเค้าเนี่ยตบบาล่ะตะตุตุออมตะตุตุออมตะตุตุออมไม่หาวหุบพี่เนาะมั่มมี่ตัวออลูกยกมันเยบาลุผ่เปลี่ยนสัจจินบัดดิป้องสู่ทารุสปอนเซอร์ก็แลสั่นจินเลยมาทานเนาะมาทานเนาะบาเลยเอตู้ปอทอดบานได้กันเซอูรุอาหาระอาจารย์4บาลงก็แล สร้างจิ่บเป็ดดิภွေซี้ท่าได้คอนสตรัคชั่นตีซอกท่าได้มะทุยเตซออาบอวายอดะ4บาก็แลเออสร้างจิ่บเป็ดดิป้องสู่ท่าลุผ่องเปลี่ยนเปลี่ยนเปียวสร้างจิ่บเป็ดดิป้องสู่ท่าลุผ่องเปลี่ยนเอริเตียลีโกไดโกบัญญัญเนี่ยโกไดซ้องဖြတ်ချက်ฉะနိုင်အောင်조사เออเบยုတ်ยะရင်တို့ချမ်းသာမလဲเบยုတ်ยะလို့မလူယုံနဲ့ယုတ်မြန်မာယုတ်လူနဲ့မြန်မာကအခေါ် တကယ်တော့ယုံမှန်ရင်ယုံမှန်ရင်ဖောက်ပြန်နေတယ်ဆိုတာမြဲလို့လားမမြဲလို့လားဖောက်ပြန်နေပြီဆိုမှတော့မြဲစရာအကြောင်းမရှိတော့ဘူပီးရင်အေးမယ်အေးပြီးရင်ဘာလို့ဆိုတော့အပူအေးရှိနေတဲ့အတွက်ကိုပူတာလည်းမမြဲဘူးကျေနပ်သလားမာတာလည်းမမြဲဘူးပြောတာလည်းမမြဲဘူးလှုပ်တာလည်းမမြဲဘူးငြိမ်တာလည်းမမြဲဘူးယိုစီးတာလည်းမမြဲဘူးသိကြပြီနော်ယုံမှန်ရင် มาลุผ่องเปียนโนดาภิอนุยุทธาโดบะลောက်ช้ําตาบาชิณีเลยยุคชิณีเลยอะกูยุคจองเปียวณีดาลีเนาะบาชิณีเลยตะลุงเนี่ยเปียวดาโหล้วณีติเลยอ๋อมะลีแห่ตะลุงเนี่ยเปียวดาอะหมายไม่เปียวอูเอ้ยยุคมันเยโอเคเนี่ยอนุยุทธาโดบารู้ซอโหอ่ะไอ้ดิเค้าเนี่ยดีเตียลีโหโหเตียลีเนี่ยရှင်มุโลซวยปะมุโลโหอ่ะปုံเปลี่ยนเลยฎันลั้นลีทุ่งไล่ดาเนาะ Masih sekarang nama macam ya, alon canda baru so, nuyuk dah malay, bahasa ni le.
Yoshi Nay and Tuha, Mere Yoyamala, Mere Yoyam. That means Yom Mayin, Pobian, Pobian is all Yogi Batisa, Chana the last Hedra. That means a new Yoda Yole, Pobian Jinjao, Sayed, Kukamaro Yogo, Pobian Jinjao, Paya Yogo. Eh, Payashi, Ludarega, Luda, Tadawarega, Tadawa, Tuma, Yoleshi, Naneshi, Dawo, do Yole, Pobian, Pobian Lupia, Diniba, Sandwagem, Jinadala, Dabi, Yo Aloha, Pobian, Pay Yoma, Nidesia, Machu, Dabi, Nabua, Machizaga, Nawa, Majara, Boam, you, Lujina, Machizaga, Nawa, Majale, Bayam. ไอ้หอบพี่หอบพี่อมรีไอ้หลุตะลงเนี่ยตะลงเนี่ยเตยอะอายิบ่ฮู้ไอ้ตะลงเนี่ยเค้าเนี่ยรู้ติยจานากုံติบิเชิญเนาะดีจองหมดแล้วเพียงตินนั้นเนี่ยดีกว่าเสร็จตัวออกมาเออกูล้อๆเสร็จมาเนาะอะกูนาทาตะหลอกกลิกูโตมัดตัวบาอากูโตมัดตัวบาหอบพี่เนาะยกกูบะลุเตยฤเนี่ยภွေซีตาละสั่นเจ็นเป้เตยฤบาเตยฤเก้ยกกูทอดปั่นทาละ สัจจินเป็ดเตยฤดาวสัจจินเป็ดเตยฤปองสงฤเตยด้วยยุบมันยินดาภิชันตาได้ปกโกแลผ่องเปียนเนี่ยซินเยได้ปกโกแลยุบยะณีได้ด้วยดาภิดีบัวดีขานาส้นภิยเบขานาเบยุบยะยินก้าวมะเลยเบขานาเบยุบยะยะยุบมันยินผ่องเปียนณีต้องจองบาติสาตีเดญานะไม่กาติสาเนี่ยอมังกาติดียุบบ่มาตายาจินต่ําแม่จินนิดแต่จินซวยลาจินคุมมินจินลาวมะ มลายินตีดาก็อ๋ออันนี้มาตมุริยะตีเลยทุกยกโกผ่องเปลี่ยนมันตีไล่ตาเนี่ยตมุริยะตีตัวเลยตมุริยะตัดหลุดตีดาล่ะตีหลุดตีดามัธามัธาอะล่ะตีตัวแล้วสรุปตะบี้รอตมุริยะตัดนี่ล่ะไม่ตัดเนี่ยไปတော့มาไม่ตีกูเชื่อล่ะตบบาดล่ะงะเผยหลุเว้ท้องเลยสีลาเลยเนาะกั่นเลยเว้จีน่ะเด้อเนาะเออตมุริยะโอ้ตั้วไปไม่ตัดเนี่ยทุกข์ทิศาตีอ๋ออะยิงโล จีน่าตะไลโหอติญญ์เจ๋ยได้ปกโกฤจาတော့สภาผิดอ่ะอย่าชายเองเนี่ยตู้โตตันตะราลุออกจูซาตัวคู่เค้าเหมียวโอเคๆမျိုးๆจ้าก็ยัดดีနေတာတောင်မှာตบบาดล่ะอ่าปีอาไม่ผิดตีတော့ปีอาผิดผู้หึปีอาผิดปีตัวတော့ตะคาดีมาณีถ่ายยิมาสเตเบิลผิดผู้สเตเบิลผิดปีตัวไปสรุปโหบ่มาบีมาแล้วเฉยดิฉาตาผู้เนาะ เนาะโหมาแล้วกုတ်ပြီးတော့สู่ท่าสิล่ะเมียဝယ်ท่าสิเนาะไอ้เมียဝယ်ท่าတော့เมียซี้ติ๊ดๆสุเปลี่ยนย้อมอย่างก้าวมะล่ะฮะชุบๆกูคั่นลุตบบาดล่ะปาเมียนตีเมียโดเมียปายโดเออพระพุทธบาตาวนนี่เนี่ยปั้นไดหาบาเลยสรอกอดีตีละอดีตสิทธะอริปัญญาเอ้อน่ะมันเนี่ยเพียงห่อมั้ยด่าจ่อญาทีนี้ด้วยก็တော့ยุบมันยิงผ่องเปลี่ยนยุบบาลุผ่องเปลี่ยน โอเคตะหลอกสู้ยาไปได้ไอ้มาเปลี่ยนพี่รอสิ้นซาတော့ဟုတ်ပြီเนาะအဲ့တော့ဖောက်ပြန်တတ်တော့ရုပ်ပါသစ္စာသိတဲ့ညာကသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကအေးအဲ့ဒါသစ္စာ၄ချက်တပြိုင်နက်ကိုက်မှာသာလျင်တန္တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်စားတော့တတိမလျော့တော့ဇွဲလုံးလာလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာဒီတန္တရာဝတ်ဒုက္ခကကျွ